ကျေးဇူးတော်ရှင်အကမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးကျစွေတမယုံကြီးဘော်တွင်နှစ်ရက်နှစ်လမားတဲ့ရှိခုနှစ်၌ဟောကြားဆုံးမတော်မူအပ်သောသစ္စာလေးပါးတရားတော် ငါကလည်းဘာလဲလာကြတယ်လို့မေးတော့ဆက်ပြလို့ရှိရင်ဘာမှမရှိနေသေးကြလားလေအတူမဟုတ်ကြလားဒီမဟုတ်ကြလားအားရခုတ်ကြတယ်မခုမရရကြလားမရရဘူးလားဆိုတော့ဒီငါကျင်ကဘယ်ကံပြီးကြလားချစ်လိုက်လို့ရှိရင်ကိုကျန်ကိုပြီးဒီကလားကိုဆက်ပြချက်ကိုကြလို့မဲဆုံးဖြတ်ချက်ချလာ ဘုရားရှင်ရဲ့လာကရမေရလေးရှင်မင်းသားတွေဒါလည်းဒီပြည့်စုံနေတယ်ပြည့်စုံတာကောင်းတဲ့ခေတ်ကလေးကနေဘုရားဝန်ကြတယ်လောကကြီးရရဲတာအဲ့ဒီမင်းသားတွေကိုယ်ဝေးပြီးကြလာရှင်ရဲ့သူမှာကြားနေကြတယ်ဒါကြောင့်မေရလေးရှင်ရှင်ရမရရဲတယ်တခြားကလည်းမင်းမရရဲတယ်တခြားကလည်းဘုရားမရရဲတယ်တခြားကလည်းမင်းမရရဲတယ် ဘုရားရှင်ကလည်းဆိုရင်တစ်ခေတ်ရမှာရတယ်ဘုရားမင်းတို့ကအဲ့ဒီကငန်းကောင်ချက်ပြီးကြတာမျိုးကြတာဒါကြောင့်မျိုးဆိုတော့တခြားဆောင်ကနားချက်မင်းကနားချက်ဘုရားကနားချက်မင်းကနားချက်တခြားကနားချက်ကျင်းတယ်ဆုံးတယ်ရရတယ်သူဘုရားကလည်းကြတာမျိုးကြတယ်ဒါကမင်းမျိုးဆိုတော့ဆုံးချက်ကမကြတာနဲ့အဲ့ဒီမင်းကလည်းကြတာကြောက်တာဘာလဲခေါင်းကြီးကိုဆန်းလာပါလိမ့်မယ်လာလို့ဆိုရင်မင်းလမ်းကြောက်ဆောင်ပါ ဒါဆိုရင်ဆန်းလာပါတယ်လာလို့ဆိုရင်မင်းလမ်းကြောက်ဆောင်ပါသိစီရတဲ့ဒီကလာလာဖို့ရလူပြောက်အဆန်းခန်းနေဘာကလည်းကြွလာကျန်လာတဲ့အဲ့ဒီကလာရတဲ့ဒီကလာအဲ့ဒီမင်းကတည်းကတရုံမင်းကောင်ဖြစ်နေတော့နားကြည့်ရအောင်ကျဲလိုက်ကြဆရာကံကရမကြီးကဩော်ဒါတမှုရမယ်ကနာလောကနဲ့ဒေသရနာဆိုတာဝေကံတိက္ကလာနေကြတာကိုကနာလောကနဲ့ဝေကံလို့ရှိရင်ဘယ်မှာကံရနာဖြစ်ပြနေမှာမလဲကျင်းနေတာဖြစ်ပြနေမှာ
လို့ဆိုပြီးဘုရားကသိချင်းမနေတဲ့အလဲမှာဟောရမှုပြီဘုရားပြန်လို့တခါကာလဘုရားဘာဝနာနဲ့ကျုံ့ဆုံ့အခါကာလဒုံရရတဲ့အဲ့ဒါရခဲ့တဲ့ကာလတက်နံမှာဖတ်လိုက်ဘုရားပြန်တဲ့ကာလဘုရားဘာဝနာနဲ့ကျုံ့တဲ့ကာလဒီကာလကိုရခဲ့တဲ့ကာလလို့ဒကာမကြီးကမှတ်ထားနံပါတ်ဘလောက်ပါလဲ။ဒီနံပါတ်ကိုသေချာမှတ်ပါ။အဲ့တော့ဘုရားဝေဒနာကခွင့်ရတာကမှပါ။အော်ဘုရားရဲ့ပြန်တယ်။ဘုရားဘာဝနာကြီးရတယ်သိရှိနေတယ်ဆိုတော့ကိုယ့်တက်ကအဲဘုရားတရား၅ပါးတဲ့ကဘုရားကတော့၅ပါး၅ပါးတဲ့ကတပည့်ဆိုဒုက္ကံနေတော့ဆိုတာကိုဘုရားရတဲ့မြို့တစ်ခွန်းလေ။ဘုရားဓမ္မကကိုယ့်တက်ကိုယ်ကမ္မကခါကာလအခွင့်အရေးကြီးကျင်းနေတာလားဆိုတော့မှတ်ထားရမယ်။ဘုရားကျမ်းစာကပြောကြဟင်ဘုရားဘာဝနာနဲ့ကျင်းတဲ့ဘုရားဘာဝနာတွေမှာလဲဘုရားပြန်တယ်ဘုရားဘာဝနာတွေထားကြည့်ခဲ့ရမယ်ကျင်းတယ်ကျင်းတဲ့ဓမ္မဓမ္မတွေဘုရားရှင်းပြအသက်ဆိုတဲ့ဘုရားမှာတာဝနာထားအောင်ဘုရားနဲ့တူတူပဲအသက်ဆိုတဲ့ဘုရားမှာတာဝနာမထားဘူးကျင်းကြအသက်ဆိုတဲ့ဘုရားမှာပါတာဝနာထားတာကိုအဲ့ဒါဘုရားထားတာလို့မှားဘုရားကျမ်းစာတွေဆိုမှာဘုရားဘုရားနဲ့ကိစ္စပြီးတာမဟုတ်ဘူးအခုနကလည်းမာတဲ့ပုဂ္ဂိုလ်မှလည်းကိစ္စပြည့်တယ်ဆိုတာတော့ကြောက်ကြောက်။အဲ့တော့ဘာသာထားတဲ့ဘုရားခေါ်ရထားတာနဲ့အတူတူပဲလို့ဆုံးဖြတ်ချက်ကြောက်တာတရားရှင်ဒီတိုင်းနဲ့ပြောတယ်။ဒါကြောင့်ဘုန်းကြီးတွေကမှလည်းဒီခေါ်တာကလည်းကျင့်ပြီးကြတာမရတာဒီဘုန်းကြီးဘုရားနာတာကမှတရားဘာဝင်လို့မှားရှင်းလား။အဲ့ဒါကတော့ဘာနဲ့ကျင့်လဲ။ဘုရားဘာဝင်နဲ့ကျင့်နေတော့ကဘုရားပြန်လာနဲ့ကျင့်နေကြအမှန်တန်ကျင့်ကြရခြင်းကျင့်ပြီးကြရနေတဲ့တွေ့ဘုရားကဆိုရင်ဘုရားတရား၅ပါးရှိတဲ့မှာတရားသိကြဖို့လို့ဆုံးဖြတ်ကြပါလား၅ပါးဆိုရင်မတ်တော့မင်းကဘယ်မှာရအောင်လို့ဘုရားကတခါဆရာကဆံကြတာဗာမေဘုရားရရခဲ့တာခဏမင်းတို့ပြောတယ်၅ရက်ရရခဲ့တာမဟုတ်ဘူးတန်းတန်းနဲ့ရတာလို့မှတ်လိုက်ဘုရားဓမ္မတွေဟောကြခဏကဆင်းရဲနာလေခဏတန်းတန်းနဲ့တန်းတာကျေဆုံးတာပဲမိမောင်နာလေကံဓမ္မယန္နာလေကံအာမိမောင်ယန္နာလေကံသေဒ္ဓေယန္နာလေကံလေလေးတွေပဲတဲ့အခုခေ
နဲ့ကျုံ့ရမအဆက်ဆုံးလဲဆိုတာဘုရားကပြောလိုက်ပြီအဲဒါကြောင့်ဘုရားကလည်းဘုရားကလည်းကျုံ့တော့ဒုက္ခတော့မပြတ်တော့ဒီကနေ့ဒီဝေယံဆောင်ရကြခါကြတော့အာဒါဘုရားတရားမှာတော့ဒုက္ခဝံဖြစ်နေတဲ့အတွက်ကျေးနေရသေးတယ်လို့ဆုံးဖြတ်ချက်ကဒါအားသေးတဲ့ဘုရားမဟုတ်ပါဠိတော်လာတဲ့အတိုင်းပြောတဲ့ဘုရားလို့ဥပဒေမှာအားသေးတာဟုတ်နော်ဒီလိုဘာသာနာတွေအရင်ကြီးကတော့ဘုရားတရားမှာပါလားမဟုတ်ဘူးလို့သဘောတူကြတာ။ဘုရားရှင်ကတော့ဘုရားတရားမှာမဆက်ဆံဘူးလို့ဆိုတာမှတ်ပါကြနော်။ဒါမှတင်မှာမှမဒီလိုနဲ့ဒီကဒီမှာမဟုတ်ဘူး။ဒါပေမဲ့တင်မှာကဘုရားကောင်နဲ့ရှင်လို့ရှိရင်စစ်တမ်းအောင်ကိုကိုယ်ပဲရှင်လို့ရှော့။ဘုရားမလား။ဘုရားတရားကိုအကျော်ကျဟောင်းနိုင်တဲ့ပုဂ္ဂိုလ်နဲ့တွေ့ရတာကဘုရားတရားတူတယ်။ဘုရားတရားကိုအကျေပြနားမအောင်ပြန်နိုင်တဲ့ဟောင်းနာတဲ့ပုဂ္ဂိုလ်ပေါ်ဖို့ရလဲဘုံဘာတရားတစ်ခုกว่าလက်ရှိဒီဟောင်းရမယ်ဘုရားတရားကိုအကျေပြနားလဲအောင်ဟောင်းနိုင်တဲ့ပုဂ္ဂိုလ်ကျုံလို့ရလဲဘုံဘာတစ်ခုပဲသံဃာ့ရှိပါဘယ်ဘက်ကမှလာနင်းနံပါတ်ကလည်းရဟန်းရဲဆိုတယ်လေဘုရားကလွယ်ကြရလားမလွယ်ဘူးတဲ့မလွယ်ဘူးမလွယ်ဘူးအဲ့ဒါကရဏလေးကိုခင်ဗျားလည်းကြောက်ခံကြောက်ဆုံးမှနေတယ်။အာဒီလိုပဲခင်ဗျာ။နားမလည်ဘူးမရှိတော့ဘူးမမှတ်တော့ဘူးလို့ပြောရတာ။အေးဒါကြောင့်ခင်ဗျားတို့ဒီကားလေးကိုကျွန်းအဲ့ဒါပြောတတ်တဲ့ပုဂ္ဂိုလ်နဲ့ကျင်းဆုံးသေးကြလားနေသေးကြမလဲ။ဒါတွေကြလို့ဆိုရင်ဘုံကနှစ်နာမဘုံကနေတော့ဒီကျင်းဆုံးနေတော့ကြောင့်ဒီကတန်းတွေကရေးရသေးကြတယ်လို့နှစ်နာမကိုကျွန်တော်ခင်ဗျားတို့ပြန်နဲ့ဆုံးဖြတ်ချက်ချတာ။ဟုတ်ကဲ့ပြောကြလားမိမမကပါရဲ့ဘုရားပြောတော့ဒါမှမဟုတ်ဘူးအဲယဟန္တာကိုမဟောင်းနိုင်ပါယဟန္တာကိုမဟောင်းနိုင်တဲ့ဘာရမလို့ယဟန္တာကိုမဟောင်းနိုင်တဲ့ဘာရမလို့မဟောင်းနိုင်တဲ့ကဘာဝေလုံးလုံးလိုက်ကြည့်အောင်လို့ဆိုတော့အခုမှန်းလို့မင်းကမင်းလေးတာကထောက်ကြည့်လို့ယဟန္တာကိုသူ့နားရအောင်ဟောင်းပါဟောင်းနိုင်ပါလားဘာနာနဲ့ရောဘာဖြစ်ကြတာလဲဒီမှာဒီမှာမပြေမှာတော့မတန်းတန်ရဘူးလားဗျာအဲဒါကြောင့်ဘုံရဆိုတာကယုံကြလားဟုတ်နော်ဘုံနာမကရဟမလို့ဟောလိုက်ကြလို့ရှိရင်ဘယ်လိုဟောတဲ့ပုဂ္ဂိုလ်ကဘယ်လိုနားမှာဟောတတ်နားတော့လဲနားရတဲ့ဉာဏ်ရှိတဲ့ရေရတဲ့ဘုံရတရားတဲ့နားရတဲ့ဉာဏ်ရှိတယ်လည်းပါတဲ့အဲဒါကရဟမလို့နားရကြရလားနားရတဲ့ခဏလေးဘုံရတရားမှာကြားနာဖို့နာရအနာမှန်မှုသိကြမှာလေခင်ဗျားတို့ကျင်းဆုံးပြီးကြတာနေခဲ့ကြမယ်ဘုံဘာတရားသိမှန်ပါမှာခင်ဗျားတို့ပြည့်စုံတဲ့ပုဂ္ဂိုလ်တွေလို့ဆိုကြပြီတော့မှန်ပါဘူးကျင်းလားကျင်းပါဗျာဒါကောကျေနာကံကြီးဆိုတာလေကျေနာကံကြီးဆိုတာလေဥပဒေရှိမှရှိပါဘူးရှိတယ်ဒါကျေနာကံကြီးဆိုတာလေဘာဝနာတွေများကြီးပါလေအဲ့ဒီလိုရှိနေကြလာနေတော့ဒီပုဂ္ဂိုလ်တွေကမလာဘူးနာရတဲ့နာမတ်တဲ့နာဒီကတော့ခေါင်းတော့ငန်းဘာမှရရဒီကလာမေပြပြန်တော့လေအော်အဲဒီကလာဆိုရင်ခုပန်တန်းဒီကလာလာခဲ့တာအော်ဒါပြည့်လို့ရှိပါလားလို့ဆင်းရဲဆင်းကောင်းနေလားသဘောကျရလားအင်းဒါကခင်ဗျားတို့အဖြစ်ဟာဒီကဒီအဖြစ်တော့ခုံးနေရကျုံးနေရအကောင်းငယ်ကောင်းဆုံးနေတာမကောင်းဘူးလားဒီတော့ကတော့ကနာရဲဘဝအရှိခံနေရတယ်တက်ကြမ်းဒုက္ခမရှိဘူးနော်လို့ပြောလိုက်သဘောကျကြဒုက္ခရှိမှရှိရတယ်ဓမ္မတို့လုံးဆိုင်နေတဲ့ဒုက္ခအပြီးရမဲ့ဒုက္ခဘဝကိုမလို့ဆောင်းနေလို့မပြီးတဲ့အလုပ်မျိုးဟာလဲခင်ဗျားတို့ဟာအပြစ်မလို့ခုမသိနိုင်ဘူးလားမလို့ဆောင်းနေလို့မပြီးတာဘယ်လိုဆိုရမလဲအပြစ်မလို့ခုရတဲ့ဒီဟာကိုဆုံးခဲ့ရတာနောက်ဒီဘက်ဖြစ်တယ်ဒီကရမဘယ်ဘက်ရောက်မှန်းလဲမသိဘူးဘယ်ဘက်ရောက်မှန်းလဲမသိဘူးနောက်ကပြန်တော့လာတော့ဒီဖြစ်ကြတာဘယ်ဆုံးပါမဆုံးဘူးအဲ့ဆုံးမှာရင်ဖြစ်ဒီကရမတော့ပြုတ်ကုန်တဲ့ကိုတင်းတောက်လိုက်ပါလို့ဆိုတော့ဆွဲကုန်ရတဲ့ကောင်ကျင်းလာရဘယ်ဆုံးဆုံးတော့ပြုတ်ကုန်တဲ့ကိုတင်းတောက်ရမယ်လို့ဆိုတော့ရမရေဒုက္ခကိုယ့်ပြမစင်းကြနဲ့တဲ့ဒီကစစ်တမ်းနဲ့ရေးသေးကြပြီဆိုတော့ဆုံးဖြတ်ချက်ချာသင်္ခါရကောင်းပြီတဲ့လောကဘက်ကိုစောင့်လောကဘက်ကဘာရင်းနဲ့မဲတဲ့ခါကျတော့ဒီတရားကိုအဲ့ဒီဘုရားနားရအောင်ဟောတယ်နားရတဲ့ဘုရားနားလောက်နားတယ်နားပြီးကြလားတဲ့ဓမ္မနုဓမ္မပတိပတ္တိဆိုတော့တရားကို
ဖြစ်မှန်ပေါ်ရမယ်သူကူကတော်ပေါ်တယ်အခုတော့ကျွန်တော်ရမတယ်ဘုန်းကြီးတွေငငယ်ငယ်တွေကတိုက်ပွန်းတွေကလာထားတော့ကိုယ့်ကိုယ်တော့ရှိရမှတ်ကြတယ်ဆိုတာမလိုက်ကြသေးဘူးလားလိုက်ကြတယ်ဆိုတော့အဲ့ဒါဓမ္မနိဓမ္မတတိတတ်ပြီခေါ်ရပြည့်ပြောင်းမှုအလုပ်ကိုပြည့်ပြောင်းတဲ့ပုဂ္ဂိုလ်အဖြစ်ဟာလဲအမတန်ရောခေါ်တဲ့ဘုံကတခုကဲဓမ္မတွေကပြည့်ပြောင်းမရဘူးဗျသမန္တမိုက်ဒီကတိဆရာတော်တရားတော်ကြည့်ကြံလို့ရဖြစ်တဲ့ဘုရားရှိကြတယ်မြင်တဲ့ပုဂ္ဂိုလ်ကမြင်ကုန်ကြပြီအချိန်ကားတော့တော်ရဲ့သိပောက်ကုန်ကြပြီဆိုတော့ဦးဝင်းကတော့တော်ရဲ့ဘုံရပဲမကောင်းနဲ့ဘုရားဆရာကအမေရိကတိုင်းမှာဒီလိုတယောက်ရှိမလားအတော့ခေါ်နေနော်အဲ့ဒါကြောင့်ဒီမှာဒီလိုတယောက်ရှိမလားလို့ဆိုရတယ်ခင်ဗျာငါကတော့ငါတော့ဒါကြောင့်ဒီမှာလေးကက်ကက်ပြန်မှာမမနေရထွက်ရတဲ့အတိတ်တွေပဲလို့ဆိုရင်တော့ဒါကတော့ကိုယ်ကငါ့အမေကြားလို့ဒီကံပေါ်ရပါဘူး။ဟုတ်ပါဘူး။အဲ့ဒါဒါလေတော့ဒါဖြင့်ဘောရမတဲ့လုံးနံပါတ်ကပြည်ညာအထုတ်တဲ့စိတ်ပေါ်လာလို့ပြည်ညာအထုတ်ခြင်းနဲ့ဆိုကျင်းပြလို့ကတော့လုံးဝရမယ်ဆိုပြီးကျင့်ကြံစိတ်ကြံခြင်းတွေလို့လုံးဝရမယ်ဆိုပြီးကိုယ်ကိုကျေကအထုတ်ခြင်းတွေလို့ဒီကတည်းကမျိုးဘာဒီကံကလည်းတော့ခေါင်းနဲ့နော်ဘုရားဆောင်ကြီးကဖွင့်တာခင်ဗျားတို့သိကြပါဦးများလို့ဆိုပြီးကတော့ဆောင်းလို့ရှားလို့တော့မများကြဘူးလားဟုတ်ပါဘူးဘုရားဆောင်ကြီးရှားကြတယ်လားဟုတ်ပါဘူးသူကလုံးမဲ့ဆိုတဲ့စိတ်ကိုလုံးမဲ့မလုပ်ကြဘူးလားဟုတ်ပါဘူးအဲ့ဒါခင်ဗျားတို့ဒီပြည့်လုံးပြည့်စုံနှလုံးပြည့်စုံသုံးလုံးပြည့်စုံလေးလုံးပြည့်စုံဆိုတဲ့အာဘုန်းတော်ကဘုရားဆောင်ကြီးဆုံးတယ်လေလေးလောက်ဆုံးပြီအဲ့ဒါကိုလေလောက်ဆုံးတဲ့ပုဂ္ဂိုလ်ကြီးကလည်းဆလုံးဆုံးခင်ဗျားနဲ့ကံမြတ်သီရိယာမင်းနဲ့ကိုယ်နဲ့ဥစ္စာတွေကျုံမှမကျုံမကျုံမကျုံလို့ဘာလာမလဲအတော်ဆုံးတော့ဆိုတော့ပြောရအတော်ကိုကျုံမဆုံးတော့ဟုတ်လားအေးအမှန်တမ်းကျုံလို့ဆုံးတော့ဘယ်လိုလဲဆိုတဲ့ကာလမေရာဒီကားလို့ဆိုလို့ရှိရင်ဘာလာမလဲစစ်ပန်းတော်တဲ့ရေကိုးစားတာကိုဒီလိုကြီးကထောက်ခံပြပေးနေတယ်ကွာဒီလိုလားအဲ့ဒါထောက်ခံပေးတာကိုခမောရဲ့စံတော်ကြီးကလည်းမနေနဲ့ကမန္တမတိကတိလိုက်တယ်ဆိုလို့ရှိရင်ခင်ဗျားတို့ကသိက္ခာပိမအရေးကဒေသာတော်ကြီးဘုရားဒေသာလားဒေသာပါဘုရားဒါရဝန်ဝါရမကိုအမှန်တန်ရုပ်ကြီးရဲ့ချက်တွေဒီကမ္မနည်းဓမ္မဥပဒေဆိုတာအမှန်ဘုရားဝေနာရှိအပြည့်ရအောင်ရှိဖြစ်တဲ့စိတ်ကလည်းမြန်ရှိခေါ်ပြီးကြတာကဘုရားဟောတူကြတာဟောတဲ့ပုဂ္ဂိုလ်ကဟောမှကြတယ်ဘုရားနာမတော်ခေါ်ဟဲ့ဘုရားနာဆိုတော့ကိုယ်ရမလို့ပြည့်စုံလောလန်တော့ဆိုတော့လည်းဒီကားလည်းဆိုလို့ရှိရင်ရှင်မထေရ်ကဖြစ်ပြမြင်လာတာမှတ်တူတော့ဘယ်ကြလဲမထေရ်ကပါလဲဖြစ်ပြမြင်လာတာမှတ်တူတော့ဒကာဒမကမထေရ်ရဲ့ရှင်ကကျင်းကြလို့ရှင်ကညာတဲ့လူညာတဲ့တာလေးတွေမြင်လို့ရှင်ဆရာကမထေရ်အခြေအားဖြင့်ပြေကြခဲ့လို့ဒကာဒမတွေကစွန့်ထုတ်ယူခဲ့တာမှန်ပါရှင်ကကဖြစ်ပြမြင်လာတယ်မထေရ်ကပြေကြပြီကောင်းတယ်နားလည်ပါပြောမယ်ရရရငန်းနံပါတ်ပြောမယ်ဒီကားကဘယ်နှပါးတရား၄ပါးပြီးပါတယ်ငန်းနံပါတ်ဆိုတာလည်းရှိသေးတယ်ကွာနေတော့ဒီကနေ့မှလည်းဟိုကောင်ကလာတယ်မကြောက်ဘူးနော်ကျွန်တော်ကပါဠိတော်ဆိုတော့ဒီကဒီကနင်းနေကြလေသေးတာမဟုတ်ဘူးအဲဒါကြောင့်ဒကာဓမ္မတွေဒီပါဠိတော်ဆိုတာဒီဒီမြောက်ရပါဆရာဟောလာတာတွေ့ခတ်တယ်ဆရာဆိုတာကဆရာဟောတာကိုကြားရတဲ့အခါဆရာနဲ့တွေ့တာပဲဘယ်ကြောက်လားဆရာကဒီကတစ်ဆင့်တော့ဟောဟောကြတယ်ခရထောက်ကြံရဲ့အတူဟောတဲ့ဥစ္စာခွန်ကြီးကကြံပိကလာဟောတာဖြစ်တယ်ဘာကြောင့်ဥစ္စာဥစ္စာကဒါခွန်ကြီးဟောလဲခရဟောလဲခမားတော်ပဲဥစ္စာမှာဘုရားဆိုတော့ခမားတော်တက်နာမပြည့်စုံလို့ဒါခေါ်ဟုတ်ပြရတယ်တက်နာမမပြည့်စုံတဲ့လူရှိတော့ဒီဘုရားတာဝနာကုန်ကြောက်သွားလို့ဆိုရင်ခွန်ကြီးကဘယ်နည်းကကြံထံပြောလို့ရတဲ့ဘုရားမျိုးတော့မဟုတ်တော့ဘူးအဲဟောတဲ့ဥစ္စာဘုရားနဲ့ကျင်တာပါလားဆိုတော့ခမားတော်ဆိုကမှခွန်ကြီးဖြားလိုက်ပါနာမနာပါဘာလဲနာမနာပါပြောနေတာကမှနာမနာကဘာလဲဆိုလို့ချင်းတင်ဥဒ္ဒဒဝေဘုရားတင်ဥဒ္ဒဒဝေနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာလဲဘုံရဘုရားရပါဝင်နော်တင်ဥဒ္ဒဒဝေတွေကဦးဝင်နော်ဘုရားပါတယ်ဘုရားပါတယ်ဒီဥဒ္ဒဒဝေကဘုရားပြည့်စုံတဲ့ဘုရားပြည့်စုံကြံဆက်ရှင်တဲ့တော်ဟာလဲဘုံရဘုရားရဟာအပဝင်တဲ့ဓမ္မလို့ကတိမိကကတော်ကိုဆိုတာဘုန်းတော်ကတရားနာပါတော့ပါဝင်တဲ့ဓမ္မလို့ဒါဓမ္မလို့နာမကကပါတော့ကတိမိကကတော်ကိုပြည့်စုံမှုပါလေ
်ဘုံကတရားအခုဒီဓမ္မတွေမှာဆုံးရဆဲဆဲခါကြောက်လို့ရှင်ဘုရားဘုရားကဒုံဒါရခေါ်ခေါ်ကြတာဘုရားဒီလိုဒီလိုကျေးဇူးတရားဆိုငါတရားနဲ့ဒီမူကလည်းဆိုတော့ခမားတွေကတရားနဲ့ပြန်ပူဇော်နိုင်လို့ရှင်ကတ္တဝိရိဖြစ်တယ်မှန်ပါပါဒီကတရားပေးခမားတွေကဒီမှာလည်းရှင်တရားနဲ့အရှင်ဘုရားကရောင်းမှန်ပါတယ်ရှင်ကတ္တဝိရိဖြစ်တယ်ဘုရားကဒါကဘုရားကတခါတော့ဘုရားကနေပြေးလိုက်ဘုရားကနေတရားနဲ့ပြန်ဆက်မယ်ဆရာအရှင်ပြန်ပြောတာကအာနုဒံနဲ့ပြန်ဆက်ဘူးတရားနဲ့ပြန်ဆက်မယ်ဆရာဟုတ်လားဆိုလို့ရှင်ကတတိမိကကတ္တဝိရိဖြစ်သေးဘူးလားဉာဏ်ရလားအဲ့ဒါခမားတို့ဒီချက်ကိုကျေးဇူးပါတယ်ဒီချက်အတိုင်းကြီးပြန်ဒီချက်ပါဒီချက်ကိုဒီချက်ကိုကိုတရားကိုဘုရားလည်းဘုရားတော်ညာမျက်မှောက်ဖြတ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 ်နဲ့အတက်သေးတယ်ညီမို့အတက်သေးတယ်လို့အဲ့ဒါဉာဏ်ပေါင်းကြီးကလာလာတဲ့ဒုက္ခမျိုးရတယ်အတက်သေးတယ်ညာဆုံးကြတော့ဒီချက်မှချမ်းသာခြင်းနဲ့ဒီချမ်းသာတဲ့ကောင်ရပါလိမ့်မယ်ဆရာကြီးကလည်းဆရာကြီးကရတာဆရာကြီးရတာဆိုပြီးပြန်ပြီးဥစ္စာနိုင်တဲ့ပုဂ္ဂိုလ်ဘုရားလည်းအတက်ရတယ်ဘာကြံရင်းကြီးလဲရပါမကြည့်ရပါဘူးဘာကြောင့်ဒီလိုလဲကြတော့ဘယ်လိုလဲခါလဲဒကာရမတွေကျင်းနေသေးတယ်ဆိုတာကိုကအလုပ်ကိုပဲခရီးပါသူမြင်မိချက်မြော်ကြအစပြက်သေးကိုပြီးတော့ကျင်းဆရာကဟောတယ်ဆရာကဟောတယ်ငွေတော့ညာလိုက်ကြဗျာညာလိုက်ကြပြီးပြီးသွားလိုက်ကြဒုက္ခနာရှင်တွေကခိုင်းနေတယ်ခဏမခိုင်းနေတာဒါမျိုးမျိုးတွေကလည်းဟောရပြီးတော့ဆိုကြမှာလဲအမှန်မှန်စမ်းတာပါဝင်းမှာချင်းဒီမြော်လူဖြစ်တဲ့ဆိုကြည့်ကြလားကောင်းရရဲ့ဒီလာလို့ငါတို့ဘယ်ကလည်းမလုပ်သေးတဲ့ညံပါလို့ဒီကနေ့မဲလိုက်တဲ့ဆရာသမားပေါ်ရောက်ခရပေါ်ရောက်မရောက်ဘူးလားခေါက်ကရောက်တဲ့ခါကျတော့ခါရဲဥမစားပဲဥမတင်ပဲအဲ့တမဝတိသူရှိပဲဒီစံတန်းမလဲစိတ်စေကံမလဲစိတ်မတော်ဘူးလို့ခေါ်ပေါ်နေတာမဲလာတဲ့ခါကျတော့ရှင်းပြန်ကာကဏ္ဍဝေဒီဆိုတော့ဒီကိုကြီးပြန်ပြီးတော့ဒီကမလာဘူးအဲ့ဒါဘုရားကလာမှာပဲဒကာရမတို့လက်ပြီးမဲ့ဆရာမဟုတ်ဘူးနော်ဆုံးရလားဒါကြောင့်ဒီလိုဥစ္စာကြရရေဆိုတာကဆိုအလုတ်ကိုခရီးပောက်ပြီးကြတာကမြေရပုဂ္ဂိုလ်မှာကြရရေဆိုတော့ဒီကြည့်ပြန်ပြီးတော့လောက်ကဆံရှင်ကြီးပြုဇာကျန်တဲ့ဆံရှင်ကြီးပါပါကျန်တဲ့ဆံရှင်ကြီးဥတ္တေနမေဆိုတဲ့ပုဂ္ဂိုလ်ကိုဘုရားနဲ့မလာဘူးဟုတ်ပါဘူးဆရာကြီးဆရာကြီးရတဲ့ဘုရားကိုဘုရားကဆက်ရမှာရှင်မတ်တယ်လို့ဆိုတဲ့ဘုရားနဲ့ကကိုယ်တော်ကိုဥစ္စာကိုတူမှာဟုတ်ပါဘူးဆရာကြီးဒီလိုဟုတ်လားအဲ့တော့ဘုရားကလည်းဒီကြရရေကကတည်းကဒီလိုလိုကျေးဇူးရှိတယ်။တရားရုံးကိုပြန်ဆက်ဖို့ကျေးဇူးရှိမရှိကြဘူးလေ။အဲ့ဒီအချိန်ရောလောက်ဆောင်လောက်ပါ။ရှင်းရလား။ဘုရားနဲ့ပြန်ကြောက်ဟန်လောက်။ဘာလို့ကြာလဲ။ရှင်းရလား။ဘာနဲ့ပြန်ရောလဲ။ဟောဘုရားနဲ့ပြန်တပိတော့အမှန်ကြီးရှင်းရဖို့ရမြင်ပါလေ။ဘုရားဘုရားဆိုတာမြင်ပါလေ။ဒီမြင်တရားကြီးကိုတပိတော့ရတယ်ဆိုဒီဘုရားနဲ့ပဲရှင်းရကျေးဇူးကိုတပိတော့တရားနဲ့ပြန်ပြီးကြတာပြီးသေးပါတယ်ခရားလို့အတ္တဝိရိဖြစ်ကြရလို့ဆိုရင်ဒါသိစ္စာပြီးတဲ့ပုဂ္ဂိုလ်လို့သိကြတာဒီကံကဘောက်ထွက်တာမှန်ပါဒီကံကအာဟုခေါ်ခမားတို့သိထားတဲ့ဘုံကရောရကံကဟုတ်သေးဘူးဒီကံကတော့တမျိုးဝါယုံေတောဘုဒ္ဓံလာတဲ့ဓမ္မရယ်ဒါကြောင့်ဓမ္မတွေမှာအခုဒီကံကသိက္ခာခြေတော်နဲ့တွေ့ဓမ္မဒီကံလည်းခြေတော်နဲ့တွေ့ဘောကြရလားဒါကလည်းခန္ဓာနာမပါရတယ်လို့ပြောဖြစ်ပါလေဆိုတော့သူတော်မကြည့်ဘူး။ဝိရိယကလည်းဆိုလို့ရှိရင်တရားဓမ္မကိုအလုံးနဲ့မှပြည့်တယ်။ဒါပါ။ဘောကြရ။နာရီကလည်းဆိုရင်အလုခိယကြီးမှပြည့်။လေရအလုံးနဲ့ပြည့်။နာရီအလုခိယကိုကျင်းပြီးတော့ပြန်ဆက်။ဟုတ်ပါဘူး။ဒါကလည်းဘယ်လိုလဲ။ဘာသာတော့ပြည့်မှပြည့်ဘူး။တရားဓမ္မကိုခင်ဗျားတို့ပတ်မှုတန်းတဲ့သူတောင်းကြပြည့်တယ်။ဒါကဒီလိုဆိုတော့ဘုရားကဒုက္ခရ။ဟုတ်လား။ဒီကရဟတဲ့ဆရာမနဲ့ကျေမေဆံလို့ဆိုတာကျွန်တော်တို့ပြောနေကြတာပဲ။ဘယ်ကြရလဲ။အဲတုံးထေတာလည်းကျွန်တော်တို့ကထက်တဲ့ထက်တဲ့မဲ့တဲ့မှာရတယ်ရပါလေဆိုပြီးမဟုတ်ကြတော့ငန္နာကံကြီးအဖြစ်တွေပေါ့ကွာ။ငန္နာကံကြီးဒီကြတဲ့ဒီချက်ကြီးကငန်းပါရမရ။မရဘူးလား။အဲ့ဒါတွေကလည်းပြောပြနေပေါ့ကွာ။သူကောင်းနေရတယ်မှတ်လိုက်ကြတော့။ဟုတ်ရှင်းမလား။အဲဒီကမှဖြစ်ရတာဆိုရင်သူကောင်းနေမရဘူး။လေမှန်တဲ့ဒီကရမတို့အားထုတ်ရမယ်လို့ဆိုပြီးဓမ္မမိဓမ္မဝိပဿနာကျင့်လာနားမှန်တော့အားထုတ်လို့ပြည့်စုံတဲ့အခါမှာပြန်ပြီးဆရာကနာသတိရတဲ့အဖြစ်ကျင့်လာအင်းဒါကြောင့်လောလောကဘာလို့ကြာမှာပါလဲလို့အားထုတ်သူ့ရဲ့မှာတော့ဘာကြောင့်လဲကောင်းလေဒါကြောင့်နားမှန်တော့ကြာတဲ့အခါကြာလို့ကျင့်တယ်တရားကြီးရလို့
ဒီတရားနဲ့ပဲဆရာသမားနဲ့တော့ခရီးကိုပူဇော်ပတ်တာပါတော့မယ်ဆိုတော့တရားကိုကြည့်။ဘုရားကြည့်ပြီးတော့ကျိုးကိုပြန်ဆောက်။ဘာကြပါလား။ဘာမျိုးရှိတာ။ငါမျိုးရှိတာကဒီကုန်ကဘုရား၅ပါးဆောင်လို့ရှိရင်ဖြင့်ခင်ဗျားတို့အဲ့ဒီကဘာလို့လဲ။ဘုရားပေါ်တယ်မကြီးခဏလက်ရှိတွေမှားနေလို့ပြန်ပြောတာ။ဟုတ်ပါဘူး။ဒါကဒီလိုကဘာမှမကြမ်းပါဘူး။ဟုတ်ပါ။ဘာမှမကြမ်းတော့အင်းလည်းကဘာဝိယကိုရှင်ရနာရပြောတဲ့ဘာနဲ့ကြမ်းနေရှင်ရနာ။မြင်နာရပြောတဲ့ဘာနာရပြောတဲ့အင်းနာရနာရပြောတဲ့တခေရနာတင်ရခဲ့တယ်။ဘယ်လိုယူခဲ့တာ။ဘယ်လောကမှာကြမ်းထားတယ်လေ။အဲ့ဒါတော့မဟုတ်ဘူးကွာ။ဘုရားဆိုတာဒီမမျိုးကိုဆိုတာလေခေါရကပြောလိုက်မှာ။ယင်းကြတာဒါကြောင့်ဘာရမလို့ယင်းကြတဲ့တရားဟာတဲ့ခန္ဓာကိုမဟုတ်ဘူး။ဘုရားရှိလို့ပြည့်စုံခြင်းလို့အဲ့ဒါဘာဝနာကိုယခုခမားတို့ဘယ်ရမယ်လဲနဲ့မဲလို့ရှိရင်အဆုတ်ဆုတ်တရားဓမ္မတွေမှာဒီလိုမှမရဘူးအဆုတ်ဆုတ်ကဆုတ်ဆုတ်တရားဓမ္မတွေကမဲလာရမယ်ပဲမဲလာတာရပြီကအဆုတ်ဆုတ်ရှိပြီးတော့အဆုတ်လို့တခါတော့ခန္ဓာကိုယ်ကမှာတော့ပါပြီးကြတာကဒီကောင်ကိုဆုံးပြီးကြတာဆုတ်ဆုတ်မှာဘုံကြပြီးအင်းကြတဲ့ခါကြတယ်မှာဒီတက်တယ်ဟေးဒီကရာအင်းတာဘတ်တူစိတ်တတ်တူကိုယ်ကဘတ်တူဆိုတော့ဘတ်တူသုံးမျိုးကိုရသွားရမှာဒါပရိစ္ဆေရတဲ့ဘတ်တူကြလို့ဘတ်တူဆိုတော့မြင်မှာနော်ကိုယ်လည်းမြင်စိတ်လည်းမြင်ကိုယ်ကလည်းမြင်ခန္ဓာကိုယ်လည်းမှာနော်အဲ့ဒီမဲဘတ်တူရသွားတဲ့အခါကျတော့ပရိစ္ဆေရပါလိမ့်မယ်ဆိုတော့ခင်ဗျားတို့လက်ကျဆရာကြရမှာမဆရာဘူးလားပရိစ္ဆေရတယ်ဆိုတော့လက်ကျဆရာတဲ့အခါမှာအော်တို့ဆရာသမားကြပါလားမလာဘူးဆရာပါဘုရားအင်းဒါကြောင့်ဆရာမကိုပူဇော်မှပဲတတ်ပါမှာပဲကျေးဇူးတော်ရင်ဆရာဒါပဲဆိုပြီးခင်ဗျားတို့ဒီဆရာပြူဇော်ကြဝေးရမေဒီကရဆုပြူဇော်ဖုန်းမှာနဲ့ကြောက်ကြရတဲ့အလုပ်တွေမလာဘူးလားဆရာပါဘုရားအဲဒီကြောင့်ပြူဇော်မှာအဲ့ဒါလည်းရတယ်ဆရာပါဘုရားဒါကြောင့်ဒီဒီကံကတော့ဘုရားကြီးအတော်ကြီးကြီးပါလားဘုရားနော်အတော်ကြီးကြီးတယ်ဆရာမတို့တကယ်တော့ဘုရားကဒီကံကကြားတယ်ဘုရားတဏ္ဍာရီကတော့အရင်ကဓမ္မဓမ္မကြရတာဘုံတော်ပါတိတော်ဘုံတော်ကရာဂဏတိဘာဝဇံဘောနဲ့ဟမ်ဒါတော့ဘောနာရမဝအခုကလာနေကြငါကြတာအလုစကံကြတယ်ဘုမတ်တယ်ဘယ်မှာကြတာအလုစကံကြဘုရားဖြူပါ့မလားဒါကခေါလန်ကျင်းကြည့်တဲ့ဘုံတော်တရား၅ပါးကိုယနေ့မှသိရမသိရဘူးလားခေါလန်ကိုကျင်းကြည့်တဲ့ဘုံတော်တရား၅ပါးယနေ့မှသိရတဲ့အတွက်နေဘူးနေမြတ်ပဲဆိုတာမှတ်ရမယ်အဲ့တဏ္ဍာရီကခင်ဗျားတို့ဘုရားကဘုရားကအနာကျုံကျုံမှန်ပါဗျာမှန်ပါဗျာခင်ဗျားတို့ကနားလည်လားဟောနိုင်လို့ဆံနေကြည့်လားမကြည့်ဘူးလားတဏ္ဍာရီကခင်ဗျားတို့ဟောတဲ့အကြောင်းကနားလည်တော့ညံလို့ရှိကြပါဘူးဗျာ။ဒါကတဏ္ဍာရီပြည့်စုံပြီတဲ့လောကန္တဆရာဝါရဏကိုခင်ဗျားတို့ကဘုရားတို့ရှောက်ပြီးရှိတဲ့ကဟောနိုင်မှာဖြတ်ခဏပေါ်ဟောနိုင်ဒီနေရာဖြတ်ခဏပြောက်ဘုံညာဖြတ်ခဏပေါ်ဟောနိုင်ပြောက်ဒီနေရာဖြတ်ခဏပေါ်ဟောနိုင်ပြောက်ဘုရားကဖြတ်တဲ့တဲ့ကောင်နဲ့ကြာရကြောက်တာလေးတွေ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 ပြည့်နေလို့ရှိရင်ခင်ဗျားတို့လုံးဝပတ်တင်ကြရပါဘူး။နောက်တော့ပြည့်တာကြောက်တာကိုတော့အတုတ်ကငန်းလာတဲ့ခါကျတော့ပြည့်တာကြောက်တာကိုယနေ့မှမဟုတ်ကောင်းကောင်းလည်းပြတ်ပြီးကြလာ။ငါမလဲခင်ဗျားမိတ်မှန်နေကြတဲ့ခါပြည့်တာကြောက်တာလေးကိုခေါင်းကြီးကလာမပြတ်မပြတ်ကြရင်ညီရတာကိုခင်ဗျားတို့ကိုယ်နဲ့ညီမလေးနဲ့ကိုငင်းစက်ငင်းကြည့်ကောင်ငင်းတာမလာဘူးလား။လာတဲ့ခါကျတော့အရင်ကမေ့ရင်ခန္ဓာမျိုးဟုတ်သေးရလားမဟုတ်တော့ခင်ကြတော့အော်ဆန့်ပါလိုက်တာဆန့်ပါလိုက်တာဆန့်ပါလိုက်တာဟုတ်ပါဘူးခင်ဗျာညီပန်းလာတယ်ဗျာဆန့်ပါလိုက်တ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 ာလို့အဲဒီဆန့်ပါဘယ်ကရပါလဲနဲ့ဆန့်ပါဆန့်ပါလို့ဆန့်ပါလို့လည်းပဲရှားရတာမရှားရဘူးလားအဲဆန့်ပါလို့လည်းပဲရှားရတာကြတော့ဘုန်းကြီးကမရောက်ပါနဲ့ဘုရားရှင်မရောက်ပါနဲ့လို့ဥရအောင်တရားလို့အဲဒီတပြင်းဥစ္စာတပဝေရီနဲ့ကျင်းပြရတယ်ခင်ဗျာဟင်းဆိုတော့ကျောင်းမှာလေတော်တော်ကောင်းပါလားဒီကောင်မလေးအဲငါကတော့ပါတယ်ကွာဘယ်နေဆိုင်တော့ကဲဒီဟာကျင်းလို့ကျင်းဘုံရဆိုတော့ကဲကောင်းကောင်းမြင်နေမလားအဲ့ဒါဒီအချင်းရင်ပြတ်လာတာကွာနော်ဒီဟာကမလဲဘူးကွာအဲဒီဟာကဒါလည်းမလဲဘူးကွာဒါလည်းမလဲဘူးကွာဒီဟာမလဲဘူးကောင်းကောင်းကျင်းလို့ကျင်းထားလိုက်ပါဒီဟာကတော့ယူလို့ဒီကောင်မလေးဆင်းနေကြတာဘာကြလားရခဲ့တာကမျိုးလို့ဘုရားကနဲ့ကျင်းလို့လည်းရခဲ့ကြမလို့ဘုရားကဘုရားကနားရဟောနေတဲ့ပုဂ္ဂိုလ်နဲ့ကျင်းလို့ဆုံးလို့ရရခဲ့ကြတယ်လို့ဘာကြလားဆံနာနဲ့နားရှိရတယ်ဘာကြလားငန်းမသားရဲ့ဇာတ်ကြောင့်ပြောမိတယ်ခင်ဗျားရတဲ့ဘုရားကိုဆံနာနဲ့နားရှိရင်ခင်ဗျားတို့ကျင်းတတ်တယ်ဘာလို့လဲကောင်းကြလားဒိဋ္ဌံကိုခင်ဗျားတို့ကနားအောင်ပါနဲ့ပါတယ်ကားခဲ့တာဒိဋ္ဌံကတော့ဒါလေးလေးကအင်းကြောင့်တော့တော်တော်ပေါ်တယ်အင်းတော့မှာတော့
တော့ဟင်းငါကံကြားမှာလည်းတော့ကြောက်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 မကြောက်ဘူးပြီးတော့တော်ရကြပါလားဆိုပြီးဟိုတလားအရင်ကြတော့ခင်ဗျားတို့မကြောက်ဘူးလားမအားရင်ကြတော့ဘာပါခဲတယ်ပြီးတော့ခန္ဓာကိုယ်ထဲမှာဟောနေတော့ခန္ဓာကိုယ်ထဲမှာဖြင့်ပြင်းပြဆုံးပြလေးစားဆုံးပြတာတစ်ဖြစ်လေတော့မျိုးလို့ဖြင့်ဖြင့်ဝေဒနာမိတ်ကလေးဆိုတာကလည်းလောက်ကြရတာပဲမလောက်ရဘူးလားဒါဖြစ်နေတယ်ဝေဒနာမိတ်ကလေးဝေဒနာလေးကမိတ်ဆက်တယ်လို့ပဲဆိုရတယ်မိတ်ဆက်တယ်ပြောရင်ပုရဝမိတ်ဆက်တာလားပြုတော်ရတဲ့သူတွေဘူးပြုတော်ရတဲ့သူပြက်တာလားအဲ့ဒါကနေဟိတ်ဆက်တယ်ယူထားမှန်ပါဟိတ်ဆက်တယ်လို့မြင်နဲ့ဒါကလည်းဝေဒနာအတိတ်ဟိတ်ဆက်တာမဟုတ်ဘူးသူကလည်းသူပေါ်ပြီးသူကလည်းသူပြက်သူပြီးရင်ဒီဒီဒီပြင်းနေတယ်လားမှန်ပါတယ်မှန်လားဝေဒနာသူပြီးရင်ကြတာမပြီးဘူးလားသူပြင်းရင်ကြတာအဲ့ဒါကနေလည်းဟိတ်ဆက်ဖြစ်လာတာပေါ့ကသူပြီးရင်နဲ့သူပြီးတာပဲသူပြင်းရင်နဲ့ကျတာပဲဒါကနေကကနေဟိတ်ဆက်တယ်လို့မြင်လိုက်တာနဲ့မိတ်ဆက်တယ်ယူရင်ဒါကမလို့ရပါဘူး။ဒီကောင်ကဒီပြည့်ကိုပြီးအကြမ်းတစ်ခါနဲ့ဖြစ်တယ်။အားကြောင့်ကိုယ်နဲ့ဆုတ်သွား။ဘာသာမျိုးရဝေနာမျိုးရ။ဘာသာမျိုးရဝေနာ။ဘာမှခရကြံပြီးလား။ဘာသာကြံပါဖြစ်တယ်။ဘာသာဆုတ်လို့ပါဖြစ်တယ်။အဲ့ဒါယူကောင်းတော့အင်းဒီကောင်ကဖြစ်။ဒီကောင်ဆုတ်လို့ဒီဆုတ်ဒီကောင်ဆုတ်လို့ဒီပြည့်ဆုတ်လို့ဝေနာဆုတ်ဒီလိုဒီလိုမှာရည်ရွယ်ရှိသေးတယ်။ဒီလိုဒီလိုခဏခဲ့ပြီးလို့ပဲ။ဘယ်လိုကမှယူနေမှန်းကောင်းတဲ့တဲ့ပြည့်ကသူကလည်းသူ့ရှင်ကြောက်ပါ့။မှန်ပါဘူး။ဟုတ်ကဲ့။သူ့ရှင်ကြောက်မှတ်ပါတော့သူ့ရှင်ကြောက်ရော။ပြောတာလဲဆိုတာကြီးအဲ့ဒီသဘောတိုင်းခန္ဓာကိုယ်ထဲမှာရှိတယ်ကွာ။အဲ့ဒါဉာဏ်နဲ့တက်တာဖြစ်တယ်။မှန်ပါဗျာ။ကျန်မလား။ဉာဏ်နဲ့အဲ့ဒါထားပါလိမ့်။ကျန်လားအဲ့ဒါဥပဒနာကြောင့်ရှိလို့ဆိုရင်ငါလည်းပြတာကရှိဒီလိုကမဟုတ်ရဘူး။မှတ်တယ်ဟုတ်ရမှာပြောတာ။ဘာဝရမလို့တရားသူဖြစ်ရင်တရားသူပြတ်တယ်ကောသူကောင်းဆုံးလို့သူရုပ်ဖြစ်တာသူကောင်းဆုံးလို့ဘာလဲသူကိုယ်ဆိုင်တာကိုသူ့ကိုယ်ကလာဒီတန်းလာရှိနေတယ်ဘာဝရမလို့နှိမ့်ပြလာတာတော့ဖြစ်မရှိပါဘူးဘာကြောက်လဲနှိမ့်ပြလာတာတော့မရှိပါဘူးဘုရာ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 းလည်းနှိမ့်ပြလာတာမဟုတ်ဘူးဘုရားဘုရားအကြမ်းလိုက်ဆောင်နဲ့ပေါ်လာတယ်အကြမ်းလိုက်ဆောင်နဲ့ဆုတ်တယ်ဘာကြောက်လဲအဲ့ဒါလေးကိုခရစ်တော်ကိုခင်ဗျားတို့မြင်အောင်ကြည့်မယ်နော်ဘာသာပါကြည့်ရမလားမှန်ပြရကိုယ်တို့ပြောတာစိတ်ကနေစိတ်ကမြန်မြန်ရှင်းရလားဘယ်လိုကြည့်ရအဲဒီကောင်နဲ့စိတ်ကမြန်ကြည့်ပါလို့ဘုရားဓမ္မကိုပြောလိုက်တော့မြန်ကြည့်နေတဲ့ဘဝကိုဘုရားပြရရခဲတာရထားဘုရားဓမ္မကိုရခဲတာရထားဘယ်လိုကြအဲဘုရားနဲ့တရားကလည်းဘုရားဓမ္မကိုတော့ဆောင်းနေသူအတက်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 နဲ့အမြန်မြန်မြန်လေအမေရမြားပါပဲအမေရတဲ့ဉာဏ်နဲ့ဆိုလို့ရှိရင်လမ်းကြည့်ပါဒကာဓမ္မရယ်ဟမ်ဆက်လာကြည့်ရတာအမေရဘုန်းကြီးရှင်းပြပါမယ်တမကျလာနေတဲ့ဆိုမျိုးနဲ့ခြေကနဲ့ခိတယ်ဆိုလို့ရှိရင်ပဲတဲ့အာဉာဏ်ကောင်းတယ်ဉာဏ်ကောင်းမှုရတယ်လားမှာပါပါဘာဉာဏ်ကောင်းတယ်ဆိုတော့ကြရဖြစ်ပါလေဉာဏ်ကောင်းအောင်ဆိုရမယ်ပါကြရဖြစ်ပါလေဆိုတော့ဒီပြတ်တော့ဘုန်းကြီးရတာလည်းပဲဒကာဓမ္မရယ်အင်းဟုတ်တယ်ဆိုတော့ဉာဏ်ကောင်းတယ်ကြရကြတာမမကောင်းတာရောမကြောက်တော့လည်းပြောင်းနေတာပဲမကောင်းမှမလားအဲ့ဒါဒီပြောလိုက်တော့အန္တရာယ်ပြီးသွားလို့ဆိုဒုညဘောဒုညတက်တာဒုညဘောဒုညတက်တာပါလားဆိုတော့ဒကာရမလည်းအခုခေါင်းနားရဟောရတဲ့ဆရာနဲ့တွေ့ပြီခေါင်းနားရဆံတဲ့မားရှိပြီကိုယ်တိုင်ကတည်းကဆံကြတယ်ဒုစရာဘုရားမြောက်ဘုရားမြောက်တယ်မြောက်တာကဒုစရာဒီလိုကြောင့်ဉာဏ်နဲ့ကြည့်လို့ရှင်ကခေါင်းနားနဲ့အလုတ်မှန်းနေလို့ဘယ်ကြောက်လဲအဲ့ဒါလည်းလားကတော်တော်လေးဖြစ်နေရတာအဲ့ဒါကချစ်ပြမြင်လို့ရဖြစ်ရတယ်မဆုံလို့မကြောက်ချစ်ပြမြင်လို့ဆိုငါကမကြောက်ရတာမလို့ဘယ်ကြောက်လဲငါကလည်းဆိုကြရင်ဘယ်လိုမှမလို့ဒုက္ခဝေဒနာပေါ်မှာကြားလိုက်ကြတာမှာပဲမြတ်တယ်လားငါငါငါကမြန်မြန်မလို့ဆိုရင်ဘယ်တော့ငန်းကောင်းတယ်ဆိုတော့ဒုက္ခဝေဒနာလေးဖြူရမှန်းတော့ဘူးလားကြားရမရှိလို့လားအဲ့ဒါပြတ်တာပဲဆိုတော့ဒီညာပဲဒီညာပဲဒီညာပဲဖြူရမှန်းတော့ဖြူရမှန်းပြတ်တယ်ဖြူရမှာပေါ့အာဖြူရလို့မှာပေါ့အဲ့ဒါလေးကိုကြည့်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 ပြောတာကဘာလို့ပြောလို့ဆိုရင်နောက်ခန္ဓာကိုယ်ထဲမှာခန္ဓာကိုယ်ကနာရီအားကြီးတယ်နေရာကခန္ဓာရဲ့ဓာတ်ရှိမှာပဲဒီညာနဲ့ဖြူပြတ်ရှိမှာဟုတ်လားဒီကြပါလို့ရတယ်လေအဲ့လိုပြောတာဗုဒ္ဓဘာသာဓမ္မကြီးတတ်တယ်ရတယ်တော့ဆိုတော့ဒါတော့ကတော့ခင်ဗျားတို့မပြည့်တဲ့မျိုးတွေရတာပြည့်တာကြီးတော့ဆိုတော့ကျင့်တတ်ကြလားအဲပြည့်တာကြီးကျင့်တတ်တဲ့ခါကျလို့ဆိုရင်ဘယ်နဲ့အဲဉာဏ်ချက်တွေရတယ်ဆိုလို့ဆိုရင်ဒါတွေကဇူးဇူးကြတယ်ပြည့်နေသုံးရလို့လောကကြီးကြီး
မကြည့်ဘူးလားဘာလို့တက်ကြလို့ဈေးကြီးလို့အာတက်ကြနေသေးတယ်ဈေးကြီးပြလိုက်ကြတယ်ဒီပြပါပဲတက်ကြနေသေးပြီတယ်လို့ပြတယ်တက်ကြနေသေးပြီတော့ပါလို့ရပါပါခင်ဗျားတို့ဘုရားမအဲတော့ဒီလောက်ရင်မပြောကြပါဘူးကွာခင်ဗျားတို့ကတော့ဥမာဆရာကောင်းဆရာမနဲ့ခင်ဗျားတို့အခုအားလုံးပြောနေကြတော့ဘုန်းကြီးတို့ကလည်းနားနေခုံနေကြကြာဒါကဘုန်းကြီးကမတွေ့နိုင်ဘူးကွာကိုယ့်လိုကိုယ်တော့ခင်ဗျာဟုတ်လားအဲ့ဒါကလည်းရေငေါ်လာတဲ့ပုဂ္ဂိုလ်၊ဒုတိယရလာတဲ့ပုဂ္ဂိုလ်၊ဥပ္ပဒိယရလာတဲ့ပုဂ္ဂိုလ်။ဟုတ်လား။ဒီပုဂ္ဂိုလ်ကလည်းလက်ကမျိုးကိုကျင်းလို့ဆိုဖို့ပဲ။ကျင်းရတဲ့အဲ့ဒီကလည်းဒုတိယနဲ့အမျိုးနွယ်ရတဲ့ပုဂ္ဂိုလ်တွေမတင်နဲ့။ဒုတိယလို့ပြည့်တယ်ဆိုတော့ကျင်းရတဲ့ဘုံကဆိုရမဆိုရ။အဲ့ဒါလည်းကဥပ္ပဒိယရတဲ့ဒုတိယကငကွာပါတော့ကြာပါဗျာ။မပါဘူးလား။ဒီကကြာတော့ရမှာလေ။ဝါရမကငါဒုတိယနဲ့ပါကြရတာ။ကလေးနဲ့ပြောရမယ်ဆိုတော့ကြာအချိန်ပါပဲကဒေနာလည်းလုံးပြီပါအဲ့ဒီဘိုးတွေကတော့ကြားလို့ရှိရင်ခင်ဗျားတို့ဒီလိုလုပ်ဖြစ်ပါဒါကဘုံကဘုံကမို့ပေါ့ဘုံကဟောက်လို့ရှိရင်ဒါလည်းကျွန်တော်ကအဲ့ဒါဒီဘုံကလေးလက်လက်သွားမှာကိုဆွာဘုံကြီးကလည်းခိုးမှာပါခိုးရတော့ကောင်းကမရဏကောင်းတဲ့ရဲ့ဒီမိုးလာတာကိုပါမရဏကတော့မရဏကောင်းတဲ့ရဲ့မိုးလာတော့ဘုံကအနေနဲ့တော့ပြောင်းမှာပါဘူးဒါသေးတာအဲ့ဒါအဲ့ဒါဒါကဘယ်မှာမပါတဲ့ဘက်မှာဒီခုကမှာအခုကအခါကောင်းဆက်ကောင်းကလာပြီးခုံကြံကြတယ်ဆိုတာခင်ဗျားဟုတ်မဟုတ်ခင်ဗျားတို့ဆက်ကောင်းတော်ကြလားအဲ့ဒါဒီဘုရားလေးကိုဒကာရမတွေကအလဲသိမ်းချက်မလုပ်လိုက်နဲ့အခုကဒီခုကိုရဘယ်လိုမျိုးလဲလောကကလုပ်လိုက်တဲ့ခါကျတော့အဆင်ပြေဆုံးလို့ရတယ်အင်္ဂလာဆိုရံကောင်းကအဲ့ဒါကြောင့်ခင်ဗျားတို့ဒီဘယ်အနေနဲ့ကျုံပြန်နာနာနဲ့ကျုံပြန်နာနာလားပြန်နာနာလားအဲလုံးနာနာလားအဲဒီနာနာနဲ့ဆိုတော့ကိုယ်ကအားထုတ်ကြတာအဲဒါကဒီနေ့ဆီအောင်မခံလို့ရလုံးနာနာကဥပဒေပါတယ်ကိုယ်ကအားထုတ်မှာကျုံနေတာကိုယ်ကအားထုတ်မကျန်ပါဘူးဆိုတော့ဘာရမလို့ဒီနေ့နိုင်ရတနင်္ဂနွေဟုတ်လားအဲ့ဒါနဲ့မလို့ရှိနေအင်းဆောင်းတယ်နဲ့မလို့ရှိနေဒီနာလေးကိုပြတ်ပုံပြတ်ပုံဆိုတော့အင်္ဂလာလေးဆိုရင်ပြောတော့ဝင်နေတော့ကဟောထားတယ်ကဲဥပ္ပံကမြေရွေးကြံတယ်လေဒီအရင်ကအရင်ကလေမြေရွေးကြံတယ်မလို့ကဘူးလို့ခင်ဗျားတို့အဲ့ဒါမြေရွေးလို့တရားတယ်လို့ပြောမဆင်နိုင်နဲ့အဲ့ဒါခင်ဗျားတို့ဒီကတော့ကျင်းဓမ္မတွေကတော့ကျင်းလဲလဲပြီးမြေရွေးပြီးပေါ်မှာမဟုတ်ဘူးအချိန်မှန်းတော့ဓမ္မတွေကပါလေဘာသာရာစဉ်းစားကြတာကိုခင်ဗျားတို့ကတတိစဉ်းစားမလာမှာကိုးမှန်ပါဗျာနံစဉ်းစားမလာမှာအဲ့ဒါကိုကိုးရရှိတယ်ဆိုတော့ဘာလို့ပြောသွားလို့ရှိရင်ဗျာခင်ဗျားတို့နောက်ကတော့ကိုးစဉ်းစားကြတယ်ဘယ်ကဆုံးမှာတုတ်ခုဆုံးမှာဒါရီနောက်ကလည်းစဉ်းစားတော့မယ်ဆုံးမှာအဲ့ဒါနောက်ကတော့ဆက်ကြည့်ရအောင်ကိုးမှာလည်းကိုးဦးရနာလို့ကိုးရတယ်မဟုတ်ဘူးဘာအိမ်မှာလမ်းတန်ရစီဆုံးမှာအဲ့ဒါဆုံးရကမ်းနေတော့ဗျာကောင်းတာကောင်းတဲ့အခါမှာပြန်စုံတော့ခူးပါအောင်လုပ်လိုက်တော့ဘာကြလားကောင်းတာကောင်းပြီဆိုရင်လည်းနားလို့ကျမတို့အလုပ်ခူးနဲ့ပတ်သေးတဲ့ပုံစံကလုံးလို့အလုပ်ခူးပတ်တဲ့ပုံစံနားလို့ဆိုရင်အဲ့တော့နားလို့ဆိုလို့ရှိရင်ကျမတို့အာဒါကြောင့်တော့ဒီကားလို့ဆိုလို့ရှိရင်ဘုရားကောင်းတာကြတာဘုရားရှင်နဲ့တွေ့ဇာကနာအစုံနဲ့တွေ့ကြတော့ဘာလဲလဲဆိုဘယ်နဲ့ကတော့ပါဠိကအပြင်ယခုကနောက်ဆုံးလိုက်ခါဆုံးလို့ဆက်ပြန်လားဟာလေဒီကနောက်ဆုံးလိုက်လို့ဆုံးတော့ဆက်လိုက်ပါနောက်ဆုံးလိုက်ဆက်လိုက်ပါလေဒီပါရင်ဆိုဒုက္ခသိမ့်တော့ဆက်လားဟာလေအဲဒုက္ခသိမ့်တော့ဆိုတာနောက်ဆုံးလိုက်လို့ဆိုတာဒီဆိုရဟတ်ပါအဲ့ဒါဒုက္ခကမရှိပါဘူးဆိုလို့ရှိရင်ဆိုရင်ဒုက္ခမရှိတဲ့ပုဂ္ဂိုလ်ကငြိမ်ဆင်းလို့ပဲသိမှာပဲ။ဟုတ်ပါဘူး။အဲ့ဒါမောဇာပန်းကြရတယ်တော့။ဒါကြငြိမ်ဆင်းလို့ပဲသိမောဇာပန်းကြရတယ်သိ။ပြမဟုတ်ဘူးလေအကုန်တော့ဒီလိုမျိုးလား။ကြာမှုဝင်လို့ကိစ္စတွေတော့။ဒါအကုန်သိဆိုတော့အာဒါဒုက္ခသိဆိုတာကကြာမှုပုံမှုလည်းသိငြိမ်ဆင်းလို့လည်းသိသိရတဲ့အကြောင်းကြော်ရတာ။အကုန်သိတဲ့အတွက်ကိုဆိုရင်ခင်ဗျားတို့ဒီကပုံမှာတော့ပုံမှာတော့ဟုတ်လား။ဒါကြောင့်လေနဲ့မာအမရပါရဟုတ်ပါဘူးကျန်လားလေးမပြည့်စုံမင်းကနားမြောက်လေးပြည့်စုံကဒါလည်းနားရမှာနော်အဲဒါရင်ဒီကရားကိုသိနေမှာဒကာရမကြီးတောက်ကြောင်ပြောတာကဘာနဲ့ကြုံလို့လဲဟုတ်ပါဘူးဘာကောင်လဲကျွန်တော်ကဘုရားတရားဟုတ်ပါဘူးဒီကရားကဘာကောင်ကဘုရားသိနေကြရတယ်ကျောင်းကောင်ကပြောတာအဲအန်တက်ကနားလို့ပါဖို့ရတယ်ခင်ဗျားတို့
မလဲဘူးတဲ့ဒါနဲ့ဒုညရာတရားရှိတယ်ခင်ဗျားတန်သားတဲ့သူတလက်ပါရဲ့ပါရမီတွေအကုန်ပြည့်တယ်ဒါကြောင့်ခင်ဗျားတို့ဒီမှာရဒီမှာပါတာဒီမှာပါကုန်မပါဘူးပါတော့ခင်ဗျားတို့ကလည်းဒီဘာတော်ကိုသူတန်းတန်းနဲ့ဆွာဟဲ့ပြီးသမားတဲ့ခဏတော့ပါမှာပါ။ဆွာရကြည့်ပါတော့။ဘယ်နည်းမှပါပါဘူး။ကျွန်တော်ဆက်တော့ကြောက်ကြောက်ကြပါဟဲ့ပြီးဥစ္စာကျွန်တော်ပါမှာ။မထောင်နိုင်ပါဘူး။ဒါမထောင်နိုင်ပါဘူး။ဘာမှမကိုမသိပါဘူး။နားကြံမလဲပါဘူး။ခင်ဗျားတို့ဒီမှာဆုံးနေကြတာလားဆိုရင်ဒါဘယ်လိုလဲဆိုရင်ကိုရမကြီးကိုရမကြီးအမှန်တော့မကြံသေးဘူးကြံသေးလို့ဟောတာလေ။ဆရာကအဲ့ဒါကဘာမှမနာရဘူးနော်။အဲလဲလာနေတဲ့ကတော့ဘုရားကကြည့်ကြတာသိကြမလား။အဲ့ဒီဥစ္စာကခင်ဗျားတို့ကိုကြည့်ကြပြီမလားကြည့်ကြမလား။ကြည့်ကြမလားကြည့်တယ်ဆိုတော့အာငါကြီးကတခုပဲကြံရတယ်လို့မဆန်းနိုင်ဘူးလား။အဲ့ဒါဘုရားမလို့ရှိတယ်မိုးနဲ့ကြံနေတယ်တခုကြံလာခုန်တော့မတတ်မလို့ဘူး။အားထုတ်တယ်လေမကောင်းဘူးအားထုတ်ကြလို့ကျန်ကြရမှာလေမင်းလေးတွေကတော့နိုင်သေးတာဗောငါတို့ကြားတဲ့အခါဗာလံကြောက်ရမလို့တော့ပါဘူးဒီရယ်ကြည့်ကြည့်နေပြီလားအမြင်လားအဲ့ဒီတော့ဆိုတော့ကတိမိတ်ကကတော့ဝင်ပြီဆိုတော့ကဟောတာတော့ဆရာဘောဟဲ့ဘုရားနဲ့တော့ပြေးကြအောင်နဲ့လောက်ပြန်လောက်ပါအမှန်ပါဆရာရှင်းလားအဲ့ဒါခင်ဗျားတို့ဒီချက်ရင်းကြည့်နေဒီချက်ရင်းကြည့်တယ်ဒီချက်ပြေးလို့ဆိုရင်ခင်ဗျားတို့ဒုက္ခတတ်တဲ့ဝိညာဉ်ဆက်ကံဝိညာဉ်ဟုတ်လားဒီကတိကပါလို့ဒါကလည်းတော့နော်ဘာကြံလို့လဲဘာကြံလို့ခင်ဗျားတို့ကရတယ်ဆန္ဒတစ်ခုပဲဒါနေဖို့ရှိတယ်လို့ဘယ်နဲ့ဘာမှမရှိဘူးမှန်ပါရှင်းတာမကတိကြရကံပြပါလို့ဘာမှစိတ်မနေနဲ့ဘာမှကြံနေနဲ့ဒီကံလက်စုံတွေကနာကျက်တဲ့ဘဝလို့တန်ရင်းကဟုတ်ပါမှာရှင်းလားဘယ်လိုပြောရမလဲ။တန်ခိုးရကတော့မဟုတ်ဘူးပြည်တော်ကဘုံဘုရားတောင်းတာတော့ပြည်တော်ကလည်းမဟုတ်ပါဘူးပြည်တော်ကလည်းမဟုတ်ဘူးအဲ့ဒီတန်ခိုးကိုတော့သိမှာလေ။ဟုတ်ပါမှာ။ခင်ဗျားတို့ကတော့တန်ခိုးပေါ့ဗျ။ဟုတ်ပါမှာ။ဟုတ်လား။အပေါ်လေးကလက်ကိုတော့ပြတန်ခိုးတွေပေါ့။ဟုတ်ပါမှာ။အဲ့ဒီရလေးတဲ့ပုဂ္ဂိုလ်ကတန်ခိုးနဲ့သိတန်ခိုးကိုတန်ခိုးကသိနေတယ်။ဘုရားကသိနေတယ်မဟုတ်တော့ပါကြတာလား။ဒီလိုပြန်ဆောင်နိုင်လို့ဆိုတော့ဒီခဏမဲ့ကစပါရတယ်ကွာ။ဟုတ်ပါမှာ။ဘုရားဟုတ်လား။အဲ့ဒီကံမဲ့ကံစိတ်တော်ရတဲ့ဒါကြောင့်ဒီကာယတ္တိစိတ်တော်တ္တိကိုယ်တ္တတ္တိဖြစ်တာပေါ့ဗျာ။ကျမ်းလား။အဲ့ဒါအဲ့ဒါရတာအော်ဟာဒီမျိုးဆောင်တာကြီးကိုကိုယ်ကိုယ်ကံရလိုက်တာ။ဒါတော့ပါလိမ့်မယ်။ဘုရားကြီးပါလိမ့်မယ်ဆိုတော့ခင်ဗျားတို့မှဒီကံဆက်ဖက်လို့နေတာ။ဟမ်ဟမ်။မင်းနဲ့ရတာမဟုတ်ပါဘူး။မင်းနဲ့ရတာလေ။ဒါကြောင့်ရုပ်ဆောင်တဲ့ဘုံရတာကွာလို့ဆိုတော့ဦးဝင်နေဆိုင်ကြီးကြီးရတာဟောကြောက်ပါ။အမှန်ကန်ဆရာကောင်းတဲ့ဘာသာတော်လို့အရှိရမ်းပါပဲဘုရားကြီးကမကြောက်ဘူးလို့ကြားတယ်မကြောက်လို့ကြားတာအရင်ကကြီးကအဲဒါနဲ့ခြေရင်းသုံးနာနဲ့တရားဓမ္မတွေတော့မက်ဆွန်နဲ့ကျောင်းအောင်မှတ်ထားကြတာဟုတ်ကဲ့ဒါကဒါရုံးနဲ့မဲတဲ့ခါကျတော့ခြေရင်းဆိုကိုယ့်အတွက်ဘာလို့ရှိမှာဆိုတော့ကိုယ်ကောင်ရကိုတည်သိသူဟုတ်ကဲ့ဒါကဘာမှမကြောက်ဘူးဘယ်လိုပြောလဲဘုရားပြောဘူးဘာလို့ရမှာဆိုနေပြီအခုကျတော့ညောင်ကြမှာမျိုးဒါတို့ကမတွေကဒီဘုံညာလုပ်လိုက်လို့ရှင်ပြီးသွားပါလားကျမ်းလားအဲ့ဒါကဘုန်းကြီးပါလေတဲ့ဘုန်းကြီးတရားငါးပါးဆုံးနေတော့ကျန်ဒုက္ခပြီးနေပါရဲ့အဲ့ဒါကမင်းကမဆုံးလို့တရားပြောချက်ဆိုတော့တော့ဘယ်တော့နည်းနည်းလေးစတာနော်ရှင်တော်ဘုရားမေးကြလို့ကြံစတာနဲ့တရားဓမ္မတွေဘုရားပြောရနော်အမှန်ကဒီကြရမယ်တဲ့ဒီကြရမယ်ဆိုတော့ဘုရားကနည်းမှငွေလုံးရရှိတယ်တဲ့မင်းငြိမ်းရတဲ့တရားလေးရှိတယ်တဲ့။ညီကရုပ်လည်းရှိတယ်တဲ့။ငါလည်းမပတ်သက်သေးဘူးကွာ။ဒီလိုမျိုးတွေရှိရမှာဟုတ်လား။အဲ့ဒါဒီလိုမျိုးကိုမင်းလိုသားလည်းဆိုလို့ရှိရင်ဆိုရင်မတ်ကောင်ကငါ့ဥစ္စာလို့မင်းယူသေးကြလား။ဘယ်လိုဒီလိုမျိုးကလည်းမတ်ကောင်ကငါ့ဥစ္စာလို့ယူသေးကြတယ်မဟုတ်တော့မင်းဒီလိုမျိုးကတဏှာရဲ့မာနရဲ့ဒုက္ခရဲ့ကျိုးသေးကြတာမဟုတ်လား။ရင်းနေလားအနာမနာရဲ့ဒုတိယကျိုးတွေပါအားရတယ်မဟုတ်ငါငါ့ကဒီဒီဘာမှမူးပါဘူးကြားတယ်ခဏခဏကဒါလို့ရှိတာပါပဲတဲ့ကျွန်တော်ပြောတယ်ကျွန်တော်ပြောတယ်ဒါပြီးမူးတာပါပဲတဲ့ခဏခဏကဒါလို့ကငါ့ကငါ့ငါ့ကမဟုတ်ဘူးသူကယူလိုက်ဘုကမန်တော်ကကြားပါမေးတာကျွန်တော်တို့ကြားနော်ပြောတာကျင်းဆန်တာတဲ့မျိုးလုံးဟုတ်လားမင်းလည်းညီလေးဟဲ့လားညီရအဆင်းဟုတ်လား
ဒါကမင်းဒီလိုလိုငါ့ကိုငါ့အမေဆရာလေးယူသေးရလားလို့မဲလိုက်တယ်သင်္ခါနာဝန်နဲ့ပြောတယ်ငါ့ကိုလည်းမယူရဘူးငါ့ဟာလည်းပါငါ့ကလည်းပါအဲ့ဒါသင်္ခါနာဒိဋ္ဌိနဲ့ဆိုရင်ဒီလိုတစ်ခုမှမယူပါဘူးကောင်းကွာနဲ့ယူရင်တိတ်ရကြတယ်ဒါကတော့မင်းသင်္ခါနာတွေဖြစ်ကြတယ်ငါကဘယ်လိုမျိုးလို့ဒီကောင်ငါ့ကောင်ငါ့အမေဆရာမဟုတ်ဘူးလို့မင်းယူတာတော့မင်းကနေပြောကြမှာ哦ယူလို့တော့တယ်ဒါကြောင့်တော့ကျွန်တော်တို့ကဖြစ်သေးတာကိုခေါ်ရတယ်ဒီကနေ့ဥပမာဥပမာမတော့ပါဘူးဖြစ်တယ်တော့ဒီပြောတာလည်းတော့လားဆိုတော့ပြောတာလည်းတော့လားဆိုတာကဘာမှမဖြစ်သေးဘူးကိုယ်ကမင်းပြောတာကြားလားဆက်ကတော့ပြောတာလည်းရှိသေးတယ်ဆက်ကတော့ပြောတာများတယ်ဗမာကဗမာဗမာလို့သာဘူးမဖြစ်နိုင်ဘူးဆက်တယ်လို့ပြောတာဆက်တယ်လို့ပြောတာပဲဆိုရဘာလဲအမြင်နဲ့ဟုတ်ဉာဏ်နဲ့ဆိုတာလားဆရာကတတ်တာကပြင်ညာတတ်တာပြင်ညာမှာဟုတ်တယ်ဘယ်လိုကြောက်ရလားအဲ့ဒါငုံနေတာကမြင်လို့တော့တော့ကြောက်ဘူးတော်တော်ကနင်းနေကြတယ်ဆိုလို့ရှိရင်ဒီတရားတော်ရှိတယ်ကငါ့ကောင်ကငါ့ကြောက်လို့မင်းကမယူဘူးလို့ပြောတာပဲဘယ်လိုမျိုးလဲမယူတာတော့ဟိုးဟိုးဒီကလေးကတော့ကြိတ်တယ်ကြိတ်တယ်ကြိတ်နေတဲ့တရားကိုတပည့်တော်ကဒီလိုဒီရောတူအကျန်းတက်ကြလို့ဖြစ်တယ်အကျန်းဆိုင်လို့ဖြစ်တယ်ခဏပြောရတဲ့အတိုင်းပါဒါလည်းတစ်ခုပဲဝေဒနာလည်းတစ်ခုပဲဗျာငြိမ်းဝေဒနာလို့နော်ဒါကတော့ဝဲတယ်ဒီလိုဒီရောကအကျန်းတက်ဆောင်လို့ဖြစ်အကျန်းတက်ဆောင်လို့ပြတ်ကြဥစ္စာကိုတပည့်တော်ကကြားရမယ်ဒီကနောက်ဘုံကနောက်ကြလို့ဘယ်လိုရောရတယ်ခုမှကြည့်တာကပုံသာရဲ့ကြောက်တာရှိတာတယ်ဟာဒီပါရှိကျွန်တော်ဝေဒနာရှိတော့ဝေဒနာမလို့ဒီမှာပုံသာနဲ့ကြောက်တာပြရမယ်ကျန်လာပြီလားကြာလားဘာသာသာပြန်လာကြောက်တာကုံသာပြတ်တာဆိုတာကဘာလို့ဝါကကြိလို့ကြောက်ပြောင်းပြောင်းနေတာပြတ်တော့သွားတာလေတဘောကြောက်ပြတာတော့ဘယ်ကြောက်လားဘယ်ကြောက်လဲဘယ်ကံဒိဋ္ဌိရောဘယ်ကံဒိဋ္ဌိရောကုံသာနဲ့ပြရတဲ့ကုံသာကတပည့်တော်ကမြေရံဒိဋ္ဌိရောမြေရံပညာရဒီလိုပြောလိုက်မြေကမ်းမှာမြေကမ်းမြေမကအားပါလို့ပါဠိတော်ကလည်းဘယ်ကံပြောလဲထိတ်တာဘုရားလည်းညံမှာနဲ့တပည့်တော်ကငါ့ကောင်ကငါ့ဆံမဟုတ်ဘူးလို့ဒိဋ္ဌာရီတော်ယူတယ်ဗျာ။တပည့်ကြောက်ကြ။အာမေန်။ဒါမှမဟုတ်ဘုရား။ဘုရားပြတ်တာလည်းညံတော့ကငါ့ကောင်ကငါ့ဆံလို့ဆိုတော့အစဲလုံးသုံးခုတပည့်တော်ဒီပေါ်မှာမထားဘူးလေ။ပါရရ။အဲ့ဒါဘယ်မှာလဲ။ဘုရားပြတ်တာညံလို့ဆိုရင်တဏှာနာတဲ့သူဘယ်လိုလဲ။တပည့်ကြောက်။ဘုရားပြတ်တာညံလို့ဆိုရင်အာမေန်။အဲတဏှာနာရဘူးပြောတာတော့ဘာကဘာမှမဟုတ်ဘူးဉာဏ်ရှိရှိထိတ်တက်ပြတ်တာလေဉာဏ်နဲ့ရှိတာဘာလို့ရလားလက်ရှိလို့ဉာဏ်နဲ့ရုပ်ကိုယ်ရောက်တိုက်ထိတ်တက်တဲ့ဉာဏ်ရှိဘယ်မှာရှိမလဲအဲဒါဖြင့်ရုပ်ရှိရှိဉာဏ်ရှိရှိထိတ်တက်ပြတ်တာဉာဏ်ရှိဉာဏ်ကဒါကလေးဉာဏ်မရင်ကဘာမှမဟုတ်အဲဒါသူရောင်းပြောတဲ့ကဘာကအမှုပြောတဲ့ကဘာအဲဒါကဘာရမရောသံဃာရိပုဗ္ဗေကမင်းမြန်ဘဝသာတဲ့စိတ်သဘောကြတယ်တဲ့စိတ်ကပြတ်တာလဲမင်းမြန်လာငါ့ကောင်ကငါ့ဥစ္စာမဟုတ်ဘူးဆိုလို့ကမင်းကြည့်ရင်မင်းပြောတဲ့အပြောအဆင်ငါအမှန်ရှင်းတတ်တယ်ဆိုတော့ကျင့်စဉ်လာအနာရှိကျင့်စဉ်လာအနာရှိနားရှိမယ်ဒီကဘယ်နဲ့မရောလက်ကပြောတာကရှိသေးတာဘာရမရောမှန်းနေရတယ်ဒီပြောရတဲ့သုံးတာရှိနေတာဘာလို့လဲဘယ်နဲ့ကံရတာကိုဝေဒနာမလို့ဒီမှာကုံနာနဲ့ကြောက်တာပြည့်အောင်ရှင်းဆင်းမလားပြည့်တော့ကြရပါဘာသာပါဘုရားပြောတာကြောက်တာကုံနာကြောက်တာဆိုတာကဘာသာကြိလို့ကြောက်ပြောင်းပြောင်းတာကြက်တော့ကြားတာလေသဘောကြောက်ပြီးတာပါဘုရားကြောက်တာဘုရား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 ထိတ်တာပြတ်တာလို့ဉာဏ်နဲ့တပည့်တော်ကငါ့ကောင်ကငါ့ဆံမဟုတ်ဘူးလို့ဒိဋ္ဌာတပည့်တော်ယူတယ်ဘာကြောက်ကြလဲဘာမှန်းလဲထိတ်တာထိတ်တာပြတ်တာလို့ဉာဏ်တော့ကငါ့ကောင်ကငါ့ဆံလို့ဆိုတော့အစဲလုံးသုံးခုတပည့်တော်ဒီပေါ်မှာမထားဘူးလေဘာလို့လဲအဲ့ဒါကဘယ်မှာလဲထိတ်တာပြတ်တာဉာဏ်လို့ဆိုရင်တဏှာနာတို့ကိုသိရင်တော့ဘာကြောက်ထိတ်တာပြတ်တာဉာဏ်လို့ဆိုရင်အဲကနာမာရလို့ပြောတာတော့ဘာကြောင့်ဘာရမလို့ဘဏ္ဍာရှိရှိထိတ်တက်ပြတ်တာလို့ဉာဏ်နဲ့ရှိတာဘာလို့ရလား
လို့ဆိုလို့ကျန်တဲ့ရုပ်ကိုယ်လိုက်ဆိုင်ထုတ်တတ်တဲ့ဉာဏ်ရှိအဲ့ဒါကျင့်နော်အဲ့ဒါကရုပ်ရှိရှိဉာဏ်ရှိရှိထုတ်တာပြတ်တာဉာဏ်ရှိနော်ဝင်လာလားဒါကလေးညီမလေးကဘုရားအမေတဲ့အဲ့ဒါသူရောင်းပြောတဲ့စကားကအမှုပြောတဲ့စကားအဲ့ဒါကဘာရမလို့သင်္ကာရိပုဗ္ဗေကမင်းငယ်မွာကတဲ့စိတ်သဘောကြတယ်တဲ့စိတ်သာပြတ်တာလဲမင်းငယ်လာတဲ့ငါ့ကောင်ကအနောက်ကမဟုတ်ဘူးဆိုတော့ကမင်းကျေရင်မင်းပြောတဲ့အပြောအပြင်ငါအောင်မှရှင်းတတ်တယ်ဆိုတော့ရှင်းစင်တော့အနာရှိကျင့်စဉ်ရအနာရှိနော်ပြောတော့ဒီကိစ္စကပြမလို့စိတ်ကြီးနေပါလေပြောတော့ရှင်နေရတဲ့ကြာရအမြဟံမူမြတ်ဒီကျင့်မှတ်ပါပဲရှင်စဉ်ရရပြောရမှာမှန်ပြဒီကိုယ်တော်ပုဂ္ဂိုလ်ကလည်းသိဒီရောဝိရိယကလည်းသိတယ်ဘယ်ရမှာလဲဒီလိုမျိုးလို့ဒါကဝိရိယကတော့သိတော့ငါလည်းပြောရတာထောက်တော့ထောက်ပြီးကြတာဖြည့်ပေါ်ဟောင်းပါပဲ။ဘုရားပါလားနော်။ဘုရားပေါ်လား။သင်္ကာရပေါ်လား။သင်္ကာရပေါ်လာတယ်လို့ဆို။ဒီကရုပ်ကြီးပဲ။သင်္ကာရကြီးကလည်းဘယ်လိုလဲမသိဘူး။ဘယ်လိုသိတာသိပါလဲ။ဒီလိုမျိုးကတော့အများနဲ့မှန်တယ်တော့။ဘယ်ကောင်ဆောင်မှာပဲ။ဟုတ်ပါဘူး။ဘယ်မှာလဲအမြင်မှန်ဆိုလို့ရှိရင်ဒီကကိုမြင်တာရေးတာပဲ။ဘုရားကလည်းမြင်ပါလေမနဲ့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 မဟုတ်ဘူး။မနဲ့ဆန္ဒမြင်မှာမဟုတ်ဘူး။မနက်ကနေနေကြမှာပါ။ဟုတ်ကဲ့လား။အဲဒီကောင်ကမြင်နေတာလား။အဲဥပဒနာမြင်နေတာဆိုက်တာပြတ်တာမြင်အမြင်မှန်တာ။မှန်ပါဘူး။ဘာမှလည်းဘယ်လိုစမ်းလို့စားလဲ။အဲဆိုက်တာနဲ့ပြတ်တာမြင်လို့ရှိရင်အဲ့ဒါခင်ဗျားတို့ဘာမြင်မှာမဟုတ်ဘူးအဲ့ဒါအမြင်မှန်မှာ။အမြင်မှန်ကတော့သမာဓိရှိ။ဟုတ်လား။သမာသင်္ကပ္ပသတိသမာဓိသမာဓိရှိသမာဝါမလို့ကျဲပြီးတော့မြင်တဲ့အမြင်မှန်လို့ဆိုကျင်းလာနတ်နဲ့မြန်မာရဲ့ခင်ဗျားတို့ကျင်းလာဗာနဲ့မြန်မာရဲ့အဲဆိတ်ကြတဲ့ကမြန်မာမြန်မာကမက်နဲ့မက်ရောက်လာတဲ့ကမြန်မာမြန်မာဘယ်တော့မှမမြင်ဘူးဒီတိုင်းမှာကြည့်ရတာကဉာဏ်လုံးပေါင်းနဲ့ဇနာရောဇနာဒီပြင်မှာအကြံတန်တွေ့ဇနာတွေကနေကြည့်လိုက်ရင်ဇနာဘယ်ဘက်ကောင်းနေမှာလဲအဲ့ဒီဉာဏ်လုံးပေါင်းကိုဇနာဉာဏ်လုံးတစ်ပေါင်းအောင်ရှိပြီးရှိဆိတ်ကြတဲ့ကမြန်မာဟုတ်လားခက်ကြည့်လားဘာလို့ဒေဝရဆိုတာလဲတကယ်ကြောက်ရအဲ့ဒီဇမာရောင်းရဲ့လုံးမှာပဲဒါကတော့သိကြည့်ကြတာကဘာမှကြည့်ရငားတော့လေအပူတေးကြည့်ကြည့်ရငားတော့လေစိတ်ကပြတ်တယ်ကောင်မြင်နေဘယ်လောက်ဇမာရောင်းကိုသိချင်တာပေါ့ဗျာဒီလိုကဇမာရောင်းကိုသိချင်တယ်အဲတန်ရဇမာရောင်းကိုကြာဒီကဇမာဇမာဆိုရင်တော့ပြောရလို့ပြောတာအဲ့တော့ဓမ္မဇမာရောင်းတို့သိတဲ့ဒီကားရဲ့ဆိုလို့ချင်းကျင်းနဲ့ကိုယ်တော့ခိုက်လိုက်ဝိမာဒနာမြင်နေတာကုသမြင်နေတယ်ဘုရား။ရှင်းလား။ဝိမာဒနာမြင်နေတာကုသစိတ်ကပြတ်သွားပြီဆိုတာလည်းမြင်နေကြရကြ။မြင်တော့ရမြင်ပါရဲ့။မြင်နေကြလိုက်လို့ဆိုတော့အဲ့ဒါကဒီမှာကုသကြတာဒီမှာမှာအခုမရှိဘူးစိတ်ကြောက်သွားပြီလို့မဆုံးနိုင်ဘူးလား။ဆုံးနိုင်တဲ့အခါကျတော့စိတ်ကပြတ်တာကိုအမှန်ကမမြင်ရဘူးလား။အမှန်ကလည်းဆိုမနဲ့မြင်တာဆိုတော့ဒီနေ့နေ့လုံးကသမထမယ်လို့ဘယ်လိုလုပ်ရမလဲလုံးပါငါတို့ကဘာမှမကြားငါတို့ကကြားနေတဲ့ခါကျတော့ဒီနေ့လုံးကြီးခုနကဒေနရကျမရတယ်နေလုံးဟုတ်လားဇမားရဲ့ခင်ဗျားတို့အရွယ်လေးရဲ့ဇမားဖြစ်ချင်လို့ဆိုတခုရအောင်ဆုံးရရှိရတာပဲဒီဇမားကိစ္စတိတ်ဆက်တာမဟုတ်ပါဘူးတဲ့ဘာကြောင့်လဲဆိုတော့ကိုယ့်ရဲ့ကောင်ဇမားကြီးဘယ်ခါရဘူးလို့မေးကြည့်ပါလားဒီကောင်ကမှအားလုံးမျိုးကြီးဒီကောင်ကလည်းဇမားကြီးကလည်းဒါကြောင့်မရမယ့်လူတွေရောက်ရလူကြီးတွေလို့ပြောအောင်ဆုံးနိုင်တာအဲ့ဒါကိုကိုယ်ကကြည့်တဲ့ဥစားလို့ဆိုရင်မိဗံကိုမိဗံရောက်ကြောင်းဖြစ်ဖြစ်တာနဲ့ထုတ်ထုတ်ကြတာလို့ကိုမမြင်ရလို့ကြားနေတာဟုတ်လားဇနာဒီကတော့အဲဒီကိုပြန်ပြန်လာမပြေခရာရောအဲဒီကိုကတော့ပြောလို့လည်းလည်းလောက်ရှိသေးတယ်ဇနာဒီကအဲဒီကိုပြန်နေရအောင်ဒီကဒီကတော့ကျွန်တော်မပြေခရာရတဲ့ဓမ္မရတိဖတ်တတ်တာလို့ပဲဟုတ်ကဲ့လားကဲနော်ဒါကမကဲနော်ဒါကဒီကဒီထုတ်ပြတဲ့မျက်လုံးကြတဲ့ဇမာယံကတိုင်းကြည့်ပါလေခရရမမြင်ဘူးကွာမမြင်ရအဲ့ဒါကထုတ်ပြတဲ့တည်းအချက်ကလေးမှန်လို့ဆိုရင်အသက်တရားနေရတာပဲမျက်တော်ကခရရခင်ဗျားတို့အသက်တရားနေရတာပဲမျက်တော်ဟုတ်လားထုတ်ပြတဲ့ဒီလိုတွေကဒီလိုတွေကပါအမှန်ပါဘာကြားလားထုတ်ပြတဲ့ဆောက်ဆုံးကိုဒီလိုဖြစ်ကုန်ပြီလေဒီထုတ်ပြပါလို့မျက်နှာဖြစ်ကုန်ပြီလေဒီထုတ်ပြကဒီလိုကဖမ်းပါဘုရားဒီလိုကဖမ်းပါအဲ
ာဝိရကမခံနိုင်ရင်ဝိရကကဘွားကျင်ဘွားတော်ကြီးပါဘွားရခေအဲဒါကြောင့်ဓမ္မကိုဘယ်မှာလဲတွန်းတော့ပြေမှတ်လားဘယ်လိုလဲဒီလိုမှန်နေကြလို့ဆိုလို့ရှိရင်စံကံကလည်းအမြင်မှန်ပဲတဲ့ဟုတ်ရူပတ္တနာနဲ့မြင်နေတာဆိုရင်ငါးခုနဲ့မြင်ပါရဲ့ဒါကြောင့်ငါးကိုဘုန်းကြီးတို့ကအသေးစားဓမ္မကိုသုံးချက်ပဲကြားရတာနော်ဓမ္မကနာမြာမဂ္ဂင်္ဂံကားနဲ့မြင်ရတယ်မဂ္ဂင်္ဂံကိုစကားမဆုံးဘူးစကားမဆုံးဘူးစကားဆိုရင်ဒီမမြင်တော့စကားဆိုရင်လည်းမမြင်ဘူးငါးရာပြည့်နေကြလားပါလို့ဒီမှာလည်းဒီလိုဒီမှာလည်းရတယ်လေဘောလားမင်းကတော့ဘုံကရောပြောတာပါဘုံကတော့ပါသွားပြီဆိုတော့ဒီမှာလည်းဘောင်းရှင်းမှတ်လားဘောင်းလေးရှင်းခေါ်လာတာနားလားရှင်းတယ်ပြင်းမြန်ပတ်နာညာနဲ့ဆိုတော့ရှင်းမှတ်ရေးကြည့်ရှင်းမှတ်ရေးကြည့်ဘာဒီကြောက်ကြတယ်ဆိုတော့ရေးကြည့်ပါအဲဒီလိုကောင်ဒီကောင်နဲ့ဟိကမယ်ဒီကောင်ရမ်းမှာမဟုတ်ဘူးဘောကြလားရလာမဟုတ်သေးလို့ဒါကဒေါသကြံနေတယ်လို့ပဲမှားဘူးလားဒေါသကိုကြံနေတယ်ရှင်ခေါင်းကမင်းဉာဏ်နဲ့ရတာဆိုတော့ရမ်းပါတယ်ဒါကမြန်မာကမြန်မာကအမြင်ကတော့နားမလို့ပဲဒီလိုကပေါ်ရက်ကမမှားဘူးမလာသေးတဲ့ပုဂ္ဂိုလ်ကဘာနဲ့လို့ဒီတတ်ပါမယ်ဆိုတော့အကြံဉာဏ်ရရှိရပေါ်လာတယ်ဘာကြောက်ဒါကရှင်ခေါင်းကစောက်တယ်ဘယ်မှာလဲရှင်ခေါင်းကလည်းကြံထုတ်ကြတယ်နော်အဲ့ဒါရှင်ခေါင်းကရှင်ခေါင်းကအရှင်ကမေဟောင်းကျမ်းလို့တပည့်တော်ကိုရားတို့ခုခေါ်တယ်။ဟာမေဟောင်းကျမ်းလို့ဆိုရတာဒါကဘုရားမြတ်တက္ကပါနဲ့လာထားတာကိုခေါ်ရတာ။အဲဒီဆေတနာပါလိမ့်မယ်။အရှင်ကမေဟောင်းကျမ်းလို့တခုတည်းပြီးတော့ပြောခဲ့တယ်နော်။ဆိုတော့သိစားလို့လားမစားလို့လား။မစားဘူး။အမြဲဟောင်းနော်။သိစားရမယ်လို့လား။သိစားမစားရတဲ့ဘာသာကတော့ရှင်ဆုံးမပြောတာလည်းမှတ်ပါဦး။ကျမကပြောရတာမိဋ္ဌိတ္တသရိတ္တအာရိတ္တသရိတ္တနတ်ရှိဘာကြောင့်မိဋ္ဌိတ္တဒီလိုငါသာဝေမထားရတယ်ဗျာဓမ္မတွေကဆင်းရဲဝေမကိုဟုတ်လားဗျာခြင်းနေတဲ့ပုဂ္ဂိုလ်ဟာသရိတ္တဟုတ်ပြီဟောလို့ရှိဒီခန္ဓာဘယ်လိုခန္ဓာဒါဟောရင်းတော့ဗျာခန္ဓာခန္ဓာကိုထားရတယ်ဗျာဓမ္မတွေဒါသရိတ္တပါလေအဲသရိတ္တပါလေဒီခန္ဓာတွေတော့ဒီလိုရတဲ့ဆိုရင်မကံရတဲ့ဝိဒ္ဓနာကြီးကိုနှိပ်စက်နေတဲ့ဘုံနာကိုရှိသေးတယ်စိတ်ကမကံရတဲ့ဝိဒ္ဓနာနှိပ်စက်တာကိုမကြိုက်ဘူးဆိုတော့ဒီဓာတ်ကံကြီးလှုပ်လာတာမတွေ့ကြဘူးတွေ့ပါဘူးဗျဒီဓမ္မနဲ့ဒီခန္ဓာဟုတ်မှာရှင်းလားအဲ့ဒါဒီဓမ္မနဲ့ဒီခန္ဓာအမြဲတမ်းမှန်ပါရဲ့အခင်းမမပြတ်ပြတ်အမြဲတမ်းအခင်းကမပြတ်တော့ဒီဓာတ်ကံကြီးကလှုပ်လာတယ်ဘယ်လိုကြားလဲဒီကံကြီးမဟုတ်ကြနေတာဒီမကျနေဘူးပေါ့ကွာအဲ့ဒါသူတတ်ပြန်လာရတာကအေးတယ်လို့သူစိတ်ကပေါ်လာတယ်ဒါကသူတဏှာပုဂ္ဂိုလ်တော့မဟုတ်ဘူးသူကသူတဲ့ကညာတာဖြစ်တယ်ဘယ်လိုလဲသူကပြောတာပါလေသူကဒီကညာတာဖြစ်တယ်သူကဘာလို့လဲဒီကံကတော့ဘာမှမရှိတော့ဘူးသူစိတ်နေရတာပေါ့ကွာဒါကတော့ဘာမှမရှိတော့ဘူးအဲ့ဒါကနာတော့ဟုတ်ဆိုတော့ကိုယ်ကမဟုတ်လားရတာတော့မနာစင်တော့ဟွာသူ့ဖုံကစစ်ပါဟုတ်လားရတာတော့မဟုတ်ပါနားရတဲ့စစ်ပါကအဲ့ဒါခင်ဗျားတို့ဘယ်လိုကြားမှာဘုရားမင်းကြီးလဲဘုရားကြီးတော့တစ်ခါမရတဲ့မရစင်တယ်ဗါလဲဥပ္ပစင်းနေတယ်ဗျာစင်းနေတယ်အဲ့ဒါမေဒီကတာစိတ်ပါနဲ့ဒီကံတော်ကြီးကဟာတဲ့တဏှာနဲ့ခင်းနေရလို့ရှိရင်ပြေပါရဲ့တရားတော်မှာကံတော်တဏှာနဲ့ခင်းနေဝေဒနာရဲ့ခင်းနေနော်အဲကြာမခံရတာတရားကခင်းနေနော်ပြေပါရဲ့တဲ့အဲ့ဒါတရားတော်မှာခင်းနေစိတ်ဓာတ်ကြီးလို့ဆိုလို့ရှိရင်ဘင်းနဲ့မနေ့ကပြောရတယ်လို့မှတ်ပါတယ်တဲ့တောင်းတော့နေတဲ့ပုဂ္ဂိုလ်ကတောင်းလို့ရှိရင်တော့ဒီပြဿနာမဟုတ်ဘူးဆိုလို့ဘယ်ကြောင့်ဆိုတော့တောင်းနဲ့စနေလို့မကြမ်းဘူးလားဒီမှာလဲတဏှာနဲ့ခန္ဓာနဲ့စနေလို့ရှိရင်ဘုရားဓမ္မတွေတဏှာရှိနေလို့ရှိရင်ဒီခန္ဓာကုက္ကနာပြောဘုဆိုးရင်လည်းကြံ့ကြရပြောရဲဖြစ်တယ်မမဆိုးရင်လည်းနင်းတာဆိုးရင်လည်းလျှောက်ကြောက်ခန္ဓာဆိုးရင်လည်းမလာဘူးလေမလာဘူးလားအဲ့ဒါခန္ဓာတွေကလောက်ကံကြောင့်လည်းဒီလိုကလာနေကြတာလေဘာကြောင့်ပါလဲလဲနေတော့ကိုယ်ခန္ဓာကိုကိုယ်ချင်းနေလို့လေမှန်ပါမှန်ပါရှင်းလားဘယ်နဲ့ရပါ့ကိုယ်ခန္ဓာကိုယ်ခန္ဓာကြီးကိုမကြည့်ရမှာဘယ်နဲ့ရသိကိုယ်ခန္ဓာကြီးဒီမှာဘယ်ရက်ကဖယ်ရင်းမျိုးကိုမောရမှာရောဘယ်ရက်ကမောတဲ့ခန္ဓာကြီးဆင်းတော့ဒါရည်ဒီမကြမ်းလို့လာတာပေါ့ကွာမကြမ်းတဲ့ကလေးကြမ်းလာသေးလားအ
นาที่อยู่หน้าพระพุทธรามได้ความยากทุกการตรงส่วนนั้นต้องการตัวเข้าให้ละเออแบบนี้เมื่อเราสร้างได้แล้วที่สุดแล้วก็เสียวพอเราทุกการจะขึ้นได้ละเออนี่คือการผลิตการเสด็จว่าขณะเด็กเด็กเรียนเรียนอ่านชื่อเนี่ยภาษาของเราดีดีนะดีใจดีเนี่ยดีเรียนเรียนมาแล้วเนี่ยเนี่ยไม่เนี่ยภาษาที่มันอะไรเสียจะขณะไหนจ๊ะขณะเรียนอะไรขณะเออนี่คือการขณะเรียนเรียนก็ผลิตการขณะขณะสุดท้ายไม่ดีเท่าที่ขณะไม่ดีจ๊ะขณะเรียนเรียนอะไรไม่ดีไม่ดีก็เนี่ยแต่ว่าทำได้ไม่ว่าจะมาเอ้ยล่ะเอ้ยจ้าล่ะเอ้ยทำงานนี่มันก็จะไปได้หรอเลิกเลยเลิกไหมล่ะทำงานทำงานนี่มันไปได้หรอเลิกจะพูดจะดีจะพูดจะดีจะอะไรอย่างเงี้ยอะไรอย่างเงี้ยเลิกแล้วเนี่ยจะเป็นยังไงล่ะเอ้ยทำงานก็ได้ไหมล่ะนั่นก็ได้เลยทำงานเอ้ยทำงานทำงานสร้างก็ทำได้ไม่รู้ไม่รู้ว่าจะเป็นยังไงเรียกว่าแต่ว่าเมื่อเรื่องราวในส่วนของเรื่องเกี่ยวกับมนุษย์เรื่องนี้ว่าจะล่าจะมีจะทำจะอะไรดีวะเรื่องอะไรวะเรื่องนั้นเนี่ยเรื่องมนุษย์อะไรเรื่องมนุษย์อะไรก็อะไรมาเจอเสือก็จะมีจะทำก็ได้ไม่จำละไม่ดีก็ได้สิจ้ะไม่ดีก็ได้เรื่องมันอะไรก็เกิดละว้าบาชิชิตอกว่าก็ดีเลยเออบาดีเลยก็ได้ขณะเวลาเช่นเดียวกันนั่งที่ได้เลยก็ได้เอออันนี้ก็ได้เช่นกันนะที่ว่าทีเดียวเฮ้ยเนี่ยเฮ้ยเนี่ยขณะเฮ้ยเนี่ยขณะอะไรเนี่ยเล่นเลยเลยขณะเล่นเลยเลยอะไรมาเลยมันเล่นเลยเล่นเลยเลยขณะเล่นเลยเลยอะไรมาเลยเช่นกันเลยเช่นกันใช่ไหมอะไรมาทีนี้คนเราไม่ดูยังดีကလေးတွေအားတည်းကလေးတွေရုပ်တက်တဲ့ဓမ္မကြီးဝမ်းမင်းတဲ့ဓမ္မကြီးခန္ဓာရောင်းနဲ့တွဲဆန့်တဲ့ဓမ္မကြီးအားတည်းမရှိဘူးရှိတယ်ဘာပြန်လဲဆိုလို့ရှိရင်တပ္ပတိငိမ့်ဘာရမတွေပါဖြစ်တယ်ငိမ့်ပါဓမ္မပြောရတဲ့ခါပါဖြစ်တယ်အဲခင်ဗျားတို့အားထုတ်တဲ့ခါဒုစရမှတ်ပါတဲ့ကျက်ကုန်ရင်ကျက်ကိုတခါရောရမုန်းလာတယ်ဟုတ်လားကျက်ဆုံးကြတယ်ဆိုလို့ရှိရင်ကိုယ်လုံးကြီးစိတ်လုံးကြီးကြည့်ရတယ်တခါတော့နှင်းတယ်ကြည့်ရတာမရှိတော့ငင်းသွားတယ်ဟုတ်လားငင်းတဲ့ခါကျတော့ရှင်းတယ်နဲ့ဒါရမတွေကမိစ္ဆာလောက်သူလို့တာအဲ့လိုတော့ဟုတ်လားပါတယ်အဲမိစ္ဆာတွေငင်းတာတဲ့မိစ္ဆာဆိုတော့ကျောင်းတော့ဒီကြည့်ရမရှိတော့ငင်းရတာကိုသိပြီဘယ်လိုရလဲကိုယ်ကံကိုငြိမ်းကြတာပါကောင်းအဲ့ဒါမိစ္ဆာဆိုတာကိုယ်ကံမရှိတာဘယ်လိုမိစ္ဆာခေါ်တော့ဒုက္ခစိတ်တာရောအဲ့ဒါဒုက္ခကကိုယ်ကံကမနေ့ကပြောတယ်ဘယ်ဆုံးပြောတယ်ဗျအဲ့ဒီဘယ်ဆုံးတာကိုဒုက္ခကံမရှိကိုယ်ကံကမရှိတော့ဒီကိစ္စအာရုံကောလည်းမနေနိုင်တော့ဒုက္ခမြန်ဒုက္ခအစားထိုးတာနဲ့မြန်ပြီးတော့ကငြိမ်းတာဥဒါလည်းမှတ်ပြီးတော့ရှင်းလားဒီဒုက္ခကိုမြင်တာဒီဒုက္ခကိုမြင်တဲ့အတွက်ကိုယ်ကိုစိတ်ကောင်းဒီလိုသာရအဲ့ဒါနဲ့မြင်တာလေဒုက္ခမိစ္ဆာမြင်လို့ဒုက္ခစိတ်သွားတဲ့ဆိုတော့ဒုက္ခကိုဘယ်နဲ့ကြည့်ကြသွားပြီးခေါ်ရတဲ့ဘာရမလို့စိတ်ကောင်းတာကိုယ်ရဲ့စိတ်ရဲ့ကောင်းတယ်အဲ့ဒါကိုယ်ကောအမြဲတမ်းဆိုပါလေအဲ့ဒါကဆိုရတဲ့ဒုက္ခရှိရမှာဒုက္ခဘောရောက်ပြီဒုက္ခစိတ်သွားကြည့်ကြတာဒုက္ခမနဲ့ခါမှာဥပ္ပယဘာဖြစ်ပေါ်တာပါလေကွာမေကိုယ်ဝင်စဉ်ငင်းကြည့်ကမျိုးဘုံဒုက္ခပေါ်ရသိမလားဒါပေါ်ရတယ်အဲဒါကြောင့်ကိုယ်ဝင်စဉ်ငင်းကြည့်ကမျိုးဆိုတော့ဒါကြောင့်ကြည့်ကမရှိတော့ဘူးဟုတ်လားအဲအဲ့ဒါကိုဒီတိုင်းမှာပါတဲ့သတ္တိယတတိသတ္တိနာရတယ်တဏှာကတဏှာကမရှိတဲ့အတွက်ဘယ်ကုန်ဘယ်ဖွားမှာတဏှာကမြတ်သေးရမြတ်တဲ့ဘုရားကြောက်နေတယ်အဲဒါကြောင့်ဒီလိုလိုဒီကနာဆုတ်ကြတယ်ကနာရှိမှကနာဟိုဝင်ညက်လိုက်ဒီဝင်ညက်လိုက်ဟိုညက်လိုက်ဒီညက်လိုက်လာမှာဟုတ်ရဲ့ညက်ရလို့တန်ကနေပြင်းချရလားဒီသုခရဲ့ရှိသေးတာကနာအဲကနာမရှိလို့ဆိုရင်ဘယ်ဝင်ဘယ်ရောက်မှာကနာပြစ်ချတာမရှိတော့ဘူးတန်ကိုပဲရှိသေးရလားအဲဒါတန်မှမရှိတော့ကနာလည်းမရှိတော့ဒါကကနာရေဒီကံတွေသားလို့ဆိုရင်ကနာမရှိမှပြည့်ဝနိုင်တဲ့ကံဖြစ်နေတဲ့ကြောင့်ပြစ်ချရတာဒုက္ခသစ္စာရဲ့တိစ္ဆာရဲ့ဘယ်မူဝန်းကောင်းလို့ရှိသေးရလားအဲ
ဒါကြောင့်မရှိတော့ဟိုဝါလိုဝါဆိုတာပြောပြတာပါဘာဝါလိုဝါလည်းမရှိဘူးတဲ့သဘောကျကြအဲ့ဒါအရှင်ဘုရားအဖြစ်ပါဟုတ်ပါဟုတ်လားအရှင်ဘုရားလည်းကြွတော့ဒါကိုရှင်ဘုရားကြွတော့ပါဆိုတော့သူကပုံကြည့်အောင်ပြောတာပါပဲဟဲ့လေဘုရားကဒီလိုကြွတော့ပါဆိုပြီးရှင်ရမယ်ကျန်တဲ့ဥပ္ပယနဲ့ခေါ်ရစီကြောက်ကြဘုရားဓမ္မတို့သာမဝိဓုရားသာမအာရုံမတော်ဘူးလားမမှုရဲ့ဥပ္ပယနဲ့ဥပ္ပယနဲ့ဉာဏ်ရလိုက်တယ်မမှုမဟုတ်ဘူးဘာလို့ထုတ်ကြပြန်ရှိတာလို့ပြောတာဟုတ်လားအဲထုတ်ကြပြန်ရှိတာလို့ပြောတော့ဒီကမရှိနိုင်တော့ဘူးဘုရားဓမ္မတို့ဒီကဒီဝရာကြီးမဟုတ်ကြမလားလောင်ကျန်းတော်မလားအမကြီးကဘယ်နှောင်းလဲလောင်းမလို့မရှိတော့ဘူးလေဒီလိုကြောင့်မဲ့လေဘုရားဓမ္မတို့ကမှားရမယ်ကြည့်လိုက်တဲ့အခါကျတော့ရှင်လာနမကတမရဟောလို့ပေါ့ဗျာမြင်ပါဘူးမြင်တော့သူတို့ကမကောင်းဘူးဘာကောင်းလဲဆိုတော့ကုသိုလ်ရှင်ကထင်တဲ့နမိတ်ရှင်တပည့်ကြလားဘာလို့ထင်တဲ့နမိတ်အဲ့ဒီမှာသင်္ကန်းကရောဒီကနေကုသိုလ်တရားနဲ့ဆိုင်တယ်လက်ဆက်တော့ဆိုကုသိုလ်ကလားဒီမဟုတ်ဘူးချင်းရမှာပဲခဏကဖြစ်ပြပြန်ကောက်ပြန်ဘာကြရအဲ့ဒီကြရမနှုတ်ဆောင်တာတော့အမှန်တန်တော့မကောင်းတဲ့စီတရားနဲ့မနှုတ်နေရမကြတဲ့မနှုတ်မတ်ပြေနေကောင်းဉာဏ်နဲ့မနှုတ်ဆိုရင်ဒုက္ခလာအောင်ပါဘုရားအဲ့ဒီဒုက္ခတွေကြောက်တာနဲ့အခုဒေကံလေးအတုတ်တာရောဒါကတော့ပေါ်တော့အာရမဆံကအဲ့ဒါမှလားအဲ့ဒါကအဟုတ်ဒါကတော့လေဘယ်လိုများအတုတ်တာလဲအဲ့အပြင်းကအတုတ်ဆိုတာလေဘာဓမ္မလည်းငါကအမြင်မှန်မှပြီးရင်ဘာအဖြစ်ဖြစ်တာမလဲအမြင်မှန်ကရဘိုးရဲ့ပုဂ္ဂိုလ်ကကျင့်တာအရုပ်ကောင်လည်းဘာလို့မှမသိပါဘူးကအဲ့ဒါကြည့်မလားဒီဘာလို့ကဝေဒနာရောအရှိချိုက်တော့ဘာလို့ကဝေဒနာဆိုတော့စက်မှန်မှန်ပဲကွာအဲ့ဒါတွေကလည်းဖြစ်ဖြစ်ပြောင်းတယ်တော့ခရရကပြောင်းကိုသိချိုက်ကြတယ်သိချိုက်ရမှတော့မဲ့ဝေဒနာမျိုးရတနာမျိုးရဖြစ်ဘယ်လိုကြဘာဖြစ်တာတနာရောဖြစ်တော့ဓမ္မတရားဝင်ပြီးတော့မောက်ဆက်ရှိရမယ်ဝေငံရတာကနံရတာဖြစ်တယ်ဘောရမယ်မောက်ဆက်ရှိရမယ်ရဝေငံရတာကနံရတာဆိုတော့ဘာဖြစ်လဲမောက်ဆက်ရှိရာဘုရားဒီဟာကြီးလည်းတော့ဘာလဲဒီဆောင်းလာတယ်ဘောရမတယ်ဆောင်းရကြည့်ပါဆောင်းရံရာကရှိသေးရအရှင်မရှိသေးရအရှိတော့ဘယ်တခါလဲဘောရမရောဧကပြန်ရှိလိုက်တော့ဝေငံရတာကနံရတာဆိုတော့မဟုတ်ဖြစ်ပါတော့မလားဘုရားအဲမဟုတ်ဖြစ်ပါတော့လာတော့ခေါ်ကြတော့သူကြီးဒီလိုရှိခုလေသာရပါဘူးလေသာရကြတယ်ဒီပါခေါ်ရမယ်အဲရမ်းတာလည်းဖြစ်တဲ့ချိန်ဒီကခလုံးဝင်တဲ့ကလည်းတခါတော့ချုပ်တယ်ချိန်ဒီကမလုံးဖက်ပါဘူးလုံးဖက်တယ်လည်းရှင်းရရတာပဲဒီကလည်းကောင်းတာကိုရှင်းရရတာမရတော့အဲ့ဒီလုံးဖက်ဆိုရင်မလုံးရမှာဘာကြရလားအဲ့ဒီကြတော့ရမ်းတာဖြစ်ရမ်းတာဖြစ်တော့ဒီကောင်ကဖြစ်နေနေပြီခဏကရှင်းစင်းကြမယ်ဒီစံမှန်လေးစံရုပ်ကြော်ရဘုရားသူပြောကြ။မင်းရဲ့ကြံရင်ကဘုရားကဒီလိုပြောတော့။အာဒီလိုကဆန္ဒပါမယ်လို့ဆန္ဒပြဏတ်တော့ဘုံမျိုးကြည့်တာပဲလေ။မတ်ကြံကြောကြဟမသာဘူးကြီးပြောတာသူသတိ။ဘုရားရဲ့အဲ့ဒီကကြောင်းတော့ဆရာတို့ဒီလိုလာရောက်ကြပြီးတုပ္ပတိဒါဘူးကြီးပြောတာသူပြောကြတယ်ကြာ။စံရုပ်ကြော်မျိုး။သူပြောကြတယ်။ဒါကတော့ဘုရားကမေးတာလေ။အဲဘယ်ကဟာဘယ်လိုပြောရလဲဟဲ့ကွာလေမင်းနဲ့ပြောရတာပဲတဲ့မင်းတို့ကလည်းမင်းတို့ကသူ့စကားတော့မပြောရပဲကွာသူကခေါ်ရလာကိုမြင်ပါတယ်အဲ့ဒါသူ့ကမှမနေဘူးဆိုတာပါတော့ဟဲ့ကွာမနေဘူးဆိုတာပါတယ်သူပြောတယ်မနေတာကိုပြောနေတယ်မခေါ်ရတာကိုသူကြနေတာကိုသူ့ခံလာရတယ်သူမေ့ရတာအခုကလည်းမနေတာသူ့စကားကလည်းသူ့ကိုရှိနေတာအဲ့ဒါအဲ့ဒီမနေဘူးလို့သူပြောတာကပါတယ်ကွာဟုတ်ပါဘူး။ဟုတ်ပါဘူး။အချက်ပါမှာ။ဒီလိုလားဓမ္မတွေ။ဟုတ်ပါဘူး။ဒီကောင်ကလည်းမဲဘူးလား။ဟုတ်ပါဘူး။အဲ့ဒီလိုလည်းသူကားတာဆိုတော့ဒီမှာပြောတဲ့ခါကျတော့အားရထွက်ရတာတော့ပြောရတာပေါ့ဗျာ။ဒါကြောင့်မဆုံးမပြောတဲ့ခါကျတော့အမေကဖြစ်နေတယ်။ဟုတ်ပါဘူး။ဒီလိုလား။ဘာဖြစ်ကြရလဲ။အမေကမပြောဘူးလို့ကားတာပြောတယ်ဆိုတော့အဲ့တော့ဘာလဲ။ဒီပုဂ္ဂိုလ်ကဥခန္ဓာစွန့်ပြီးတာကခုခန္ဓာမပြောတဲ့နဲ့ပြောတာဖြစ်တယ်။ရင်းမလားလက်ရှိခန္ဓာစွန့်ပြီးကြလားမိုက်ခန္ဓာကိုမဆွဲတော့နဲ့သူရဲချင်းကရမ်းတာဖြစ်သွားပြီကွာရင်းမလားဘာလဲခလာရတယ်ဘယ်လိုဆိုကြလဲဒီခန္ဓာမဆွဲတော့ဒီခန္ဓာမဆွဲတော့သူရဲလို့ဆိုတယ်လက်ရှိခန္ဓာမိုက်ခန္ဓာလည်းလာပါအောင်ပါမိုက်ရ
တခြားကမှာမဟုတ်ပဲဒါကလည်းမဟုတ်အမျိုးမျိုးဆိုင်ကြတယ်မှာလာရင်ထမှာရအောင်ဒါပေမဲ့ဒီကံကမှာမဆွေးလို့နဲ့ပြောတဲ့ခရယရမြင်ကိုယ်တဲ့ပုဂ္ဂိုလ်ဟာဒီကံကြီးမှာရရနေတယ်နော်ကျေနပ်ဒီကနေ့မှာပါတဲ့ဟဲ့ဒါကြောင့်ဒီလိုက်ကြည့်ဓမ္မတော်ဓမ္မတရားတော်ထဲမှာလည်းပါတော်ရကြဟုတ်လားအင်းဥစ္စာပုဂံမှုကကျောင်းလို့ဆွဲလို့ရပါရဲ့လားဆိုတော့ပြောရဒီကနေ့မှာကကျောင်းလို့ရလားရရဲ့အခုပုဂ္ဂိုလ်ကိုသင်ကြီးကြီးကလည်းဒီကရာမျိုးရဲ့မာရမကြီးရဲ့လို့သင်ကြီးဆုံးတော့ခဏမလိုက်ဆောင်ပါလို့ကျန်သူတော့ပြည်ရသေးတာမရဘူးလားဘုရားရှင်ရဲ့ဓမ္မဟောပြီးတာလဲသူကြံကောင်းတဲ့စရစိတ်မရဘူးလားအဲ့ဒါကြောင့်ဘဂဝါဓမ္မတွေကိုဒီရက်ပုံတွေကိုသိနေကြတာဘာလို့လဲဆိုတော့ဟောရတဲ့ဘုရားကအသေးလမ်းကြောင်းရဲ့ခေါင်းနားရတဲ့ဘုရားအဲ့ဒါကလေးဖြစ်ဖြစ်ဒီဥစ္စာပြန်လို့ရှိရင်လည်းဒီမပြီးပြည့်ရမယ်လို့ခေါ်တာအကယ်၍မပြီးလို့ဒီကြံနဲ့ရှင်နေရအောင်လို့ခေါ်တာမဆင်းနိုင်ဘူးလားဒီဟာလို့ခေါ်တာကပူကောင်းကျောင်းလာမပြီးသေးလို့ကျောင်းလာအော်ဒီကျောင်းလာပြီးတော့ဆက်လိုက်ဆက်လိုက်ဘူးဒီအခုကိုဖောက်ပြန်လဲဥပဒေကမပြေရဘူးလားပြေရပါဘူးပြေရတော့ပြေတော့ဒီဘယ်လိုပုံကောင်ကကျောင်းမှန်ကုန်လို့ဆိုတာမဲ့ငွေဆိုးရတော့ငွေထားလာတယ်ပြေရလားငွေအပြည့်ကလေးတွေဒါလုံးမငွေကောင်းမှကျောင်းမှန်သွားတယ်ဒါကတော့အဲ့ငွေတွေမရဘူးလေရှင်းမလားအတဲကိုတကယ်ရမလားငွေထားတော့ငွေကောင်းတယ်အဲ့ကျောင်းလာငွေလာလို့ကျောင်းပြန်ဒါကဘာရမကိုစားရမယ်တဲ့ငါကအာရှင်ကံရှိလို့အာဘဏကံကဖြစ်မှာပါဘာ။ကျန်လားအာရှင်ကံဆိုတော့ငါပြလို့ဆက်တဲ့ကံရှိလို့ဒီအာဘဏကံဖြစ်လို့ရှိနေတာပါ။ငါဖြစ်နေတာ။ငါကမအာရှင်ကံကိုဒီလိုဆက်လို့ရတယ်လားဒါကကျွန်တော်ရဲ့အိမ်ကံတွေဆိုလို့ရှိရင်ဖြစ်။အဲဒီရင်းတွေတော့ပါလိမ့်မယ်ကျွန်တော်တို့။မဆိုးလိုက်ဘူးလား။အဲ့တော့ကိုယ့်ကိုယ်ကိုကျွန်တော်ရဲ့ဒုက္ခသုံးပါးကိုကြောက်လို့ရှိရင်ကိုယ်စားလို့အခုကစပြီလို့မဟုတ်ဘူးလားအဲဒီကစပြီလို့ဆိုတာကတော့ဘယ်သူမှမမြင်လို့မှာတော့ကိုယ်မှာပြတာမြင်ဘူးကျလားဘယ်လိုပြရလဲကိုယ်မှာပြတာမြင်ဘူးဆိုတော့ဘုရားနာယူကခမဲရုပ်ဆိုတော့အသေးလေးပြနေတော့ကိုယ်မှာပြတာဘာမှမမြင်ဘူးဒီလိုတော့ရတယ်မပြောရတာလားဒီလာတာပြရလားဆရာရောအင်းမြင်ရတော့ဖြစ်တဲ့ပြောတာကဘာလဲမပြောရဘူးလားရတယ်ဆိုရင်ဘုရားဖြစ်တဲ့ဘုရားပြတာလားသောတာပန်ဉာဏ်ဉာဏ်သာသာဟုတ်တယ်ဆိုတာရောအဲဒီမှာကမကြွဆယ်ဘူးလားကြွကြွဆယ်ဘူးလားပြောတော့ခမားတော့ကအမြင်နဲ့အမှန်တည့်တယ်မတည့်ဘူးလားယုတ်ကြည့်ဘူးလားဆိုတော့ဒါကနာကြွအောင်လို့ခါနဲ့အကလပ်တွေတက်တွေခေါ်ရမှန်းနဲ့မမြဲဘူးကြာဟုတ်လားအတော့ဥစ္စာဆိုင်ရောင်းနေအတော့ဆိုးဆိုးဆိုင်ရောင်းမှာတော့ဖြစ်မှာအဲ့တော့ဒီတစ်ခုမြင်လို့ရှိရင်လည်းခမားရဟုတ်တန်းခံပါတယ်ဒီမှာပြတ်တယ်ဆိုရင်ဒီနေ့ကားကတော့မန္တလေးကဥပဒေကောင်းနေတယ်။ဒီနေ့ကားကတော့ဒီလိုလုပ်ကြတာ။အဲဒီကုတွေကကြာမနာကိုမြင်မာတယ်ဆိုတာလည်းခမားတော့ကသူတို့ကဒီကုမြင်လို့ရေကနေတော့ကိုကြည့်ရလို့ရှင်ကျန်ရေပေါ်နေတာပဲ။မဟုတ်ကောင်လည်းဆိုလို့ကတော့ဒါကြောင့်ကနေ့ကကိုကတိုက်ကြရလို့ဆိုတော့နာဝိညာဉ်ရဲ့ပြည့်စရာပါတဲ့။နာဥပဒေဆိုရာဝိညာဉ်ကအဲ့ဒီကအဲခမားတော့မြန်မာဆိုလို့ဒါဆိုတော့ဒီကုကြာဟောတာဝိညာဉ်ရုပ်ဆရာရဲ့နာမဥပါနာမဥပါနာမဥပါဆိုဆရာဟာသူတို့ပြောရကွာကျန်လားဝိညာဉ်ရုပ်ဆရာအဲဝိညာဉ်ကစိတ်နော်ဒီကကနေစမစမဝိညာဉ်ရုပ်ဆရာဟုတ်လားဒီကရုပ်နော်တပည့်ရတာကဲနာမဥပါဆိုဆရာဝိညာဉ်ဝိညာဉ်ရုပ်ဆရာဟောဒီလိုပြောတာတဲ့ဒီလိုနေတာတဲ့ဓမ္မဟုတ်နော်ဒီလိုမျိုးတော့ဘယ်လိုဘာရမရဲ့ဘုဒ္ဓတရားရှိအောင်ဖြစ်အောင်တခုခုပုံပါတယ်ဆရာလည်းပြောပြကြမလို့ဒါကံလို့ပါပြီတော့တော်ရည်ဘာရမရဲ့ခြေကြီးလေးတစ်ခုကိုထောင်ထားနော်ခြေကြီးလေးတစ်လောက်ရှိဒီလောက်ကတော့ရှိခြေကြီးလေးကလည်းတခုခုထောင်လို့ရှိရင်လည်းတော့လဲမှာဒီတော့ထောင်လို့မရဘူးအဖျားပိုက်နေတော့ပဲဒါကလည်းခြေကြီးထောင်လို့ဘာရမရဲ့အဖျားလေးပြည့်ပြီးထောင်လိုက်မရဘူးလားကောင်းပြီဒါကြောင့်ဒီစေနာဒါလည်းထောင်မှာပဲလို့တခြားဘုရားဆရာကံဘာရမရဲ့ဘာဖြစ်လဲ။ဘာမရှိလဲ။ဘာကြောင့်ကောင်းလို့ရှိသေးတယ်ငါတို့ပြည့်လို့မှာလဲ။ငါတို့ပြည့်ရဆောင်းအဲ့ငါတို့ကမုန်းကြတယ်။ဘာကြောင့်ဒီမှာလဲနာမဝိညာဉ်နဲ့နာမနဲ့ဝိညာဉ်ကမုန်းနေကြတာဖြစ်တာတခုပြအကုန်ပြကြတယ်။ရှင်ကလေးကပြတာ။ဘယ်လိုဒီလိုကြမ်းနေဟဲ့။ဘာကြောင့်လဲ။တခုပြကပါတယ်။ဝိညာဉ်ကလည်းဆိုရင်နာရောနာရောလည်းဆိုရင်နာ။ဝိညာဉ်ကလည်းဆိုတော့ခမားရဲ့ဝေဒနာတစ်ခုရှိလိုက်တော့နာမ်ရုပ်ပြတာနာမ်ပြသွားတဲ့ဘယ်ဒီကကဝိညာဉ်ရောအကြံရောဒီကကဆိုတော့ရုပ်တာရော
ဲ့တော့တစ်ခုတည်းရှိတယ်ပြိဿာဘာကြောင့်အကုန်မခေါ်ပဲနဲ့လေးရတာခေါ်ကြတယ်ဆင်းလားလေးရခေါ်တယ်ဆိုတော့တရားရှိလိုက်တော့အကုန်ပါလို့ပေါ့ဆင်းရလားဒါကြောင့်ဓမ္မတွေဝေမကောင်းတဲ့ဖြစ်ရှိခင်ဗျားတို့မလာပြောလိုက်ဝေဒနာကိုသိလို့ရရှင်ပြောတတ်တတ်တာလည်းမတွေ့ရဘူး။အဲဒီတတ်တတ်တာလည်းကဘယ်မှမတွေ့ဘူးဆိုရင်ကျရှိတဲ့စိတ်ကိုစိတ်ကူးကိုရှိ။ရှိတဲ့စိတ်တော့စိတ်ကူးရလို့တဲ့စိတ်ကဝါရလို့ခေါ်တယ်။ဒီဝါရကိုမရှိနဲ့စိတ်ကူးကိုရှိလိုက်။ဒါရှိလိုက်ရမယ်ဆိုတော့အစ်စိတ်ကရှိတာရှက်လိုက်ရမှာ။အစ်စိတ်ကဒုက္ခနာရပြရမယ်ဆိုတာမလားဘူး။အဲ့ဒါလည်းဝေဒနာရှိတာလေဒီနေ့ဝေဒနာမထွေးရတော့ရှိကောင်းတယ်ရှိမကောင်းဘူးလားဘူး။မလားဘူးလား။ရှိကောင်းရင်ဒုက္ခရတယ်လား။ရှိမကောင်းရင်အဲကြောက်မကောင်းလား။အဲကြောက်ကောင်းလား။အဲ့တော့ဘောနာဝေဒနာရှံကြီးဆိုအဲ့ဒါကိုညာနဲ့မောနဲ့မှုတ်ပြီးကြတယ်ဒီမောနာရှိတယ်ဆိုစိုက်တာတော့ကြက်တော့ကြက်ပေါ်လာတာ။ဘောရလား။ဘောရလို့ပြန်ပြောဒုက္ခဝေဒနာတွေဒုက္ခဝေဒနာပေါ်နေတဲ့ဝေဒနာလိုက်ဘောနာမရှိဘူးဆိုဒီစိုက်လိုက်။ဘောရရလား။အဲ့လိုလည်းဆက်လိုက်ပြီးဆင်းရဲကြတယ်ဗျာဓမ္မတို့အပြစ်ဖိုးတွေကအကုန်ညှင်းလာတယ်ဗျာညှင်းလာတဲ့ခါကခရရရတဘောကမကျင်းတော့ဘူးလားအဲ့ခရရရညှင်းလို့ရှိရင်ခရရရကိုညှင်းမနိုင်တယ်ဆိုတော့မကြေရဘူးလားဒီခရရရကြီးကဒုက္ခဒုက္ခလည်းဆိုပြီးဆုံးပြတဲ့တဘောကိုခင်ဗျားတို့တန်းကြတဲ့ညာမလာဘူးလားလာရင်လည်းခရရရနာရဏနာနာကျင်းလို့ဆိုတာမကြေရဘူးလားရှင်းလားဘယ်လိုပြောကြလားဒီခါမှမဆိုးရမရှိဘူးဒီလိုများလည်းဒီလိုအဘရရကျန်တော့ဆရာဝန်တို့ကတော့ကြောက်ရတယ်ဘုရားမှာရင်းကြီးကျိုးဘုရားရဲ့ခြင်းကြီးအကျိုးဆက်မျိုးရှိတယ်လို့မှတ်ရမယ်ဘုရားမှာရင်းကြီးကျိုးဘုရားရဲ့ခြင်းကြီးအကျိုးဆက်မျိုးရှိတယ်အဲ့ဒါဆက်ကမျိုးပဲအမှုကမှာလာရင်တရားနာရင်ကျေတရားကိုသိရင်ကျေသမီးရောဆက်မျိုးနဲ့ဆက်ရတာဒီကြော်လေးကိုဘုန်းကြီးကစေတန်းကမေးပြီးတရားဓမ္မကိုမာကပြောလို့ပြောကြတယ်မင်းတို့ကပြောတဲ့ဘုန်းကြီးကတရားကိုကျွန်တော်ပြောကြတယ်ဒီမိတော့ကျောင်းတရားနာရင်တရားကိုသိရင်ကျေ၆ပါးကိုဟောတယ်ဆိုတော့တမောဇေတိနဲ့ပန်းဟင်ပြောနေတယ်လို့တရားဓမ္မတွေမှတ်မှန်။လေကုံကုံကဘာကုံကလည်းပါလဲအဲဒီကားကြီးရေးစု။ဒီအောင်လုံးမြန်ရပါလေ။အလုံးလုံးပြည့်လုံးမြန်ရပါလေ။ဆေကြီးရတာကဘုရားဖြစ်တဲ့ရောက်မှာဒီလိုမျိုးဆိုင်ရတရားဟောနေတာ။အဲ့ဒါတရားဓမ္မတွေကတမောဇေတိတို့မှနောက်ဆက်ကြလိုက်ဆိုလို့ရှိရင်ချင်း။အဲအယူကြီးယူထားတဲ့ဘုရားမျိုးကြီးကအမှန်ကန်ရသည်ရဲ့ပြောင်းခန္ဓာဆက်ပြီးသားတို့ကြည့်ရှိတယ်ဒေဝနာတွေကစောင့်မပြတ်နဲ့တဲ့အမှန်ကန်ထွက်တံတို့ကြည့်ရှိနော်စောင့်မပြတ်ကြပါနဲ့လို့ပြောကြတယ်အဲ့ဒါကဝိပ္ပိလေးပါပါတယ်စင်္ဓမ္မဆိုတာကစင်္ဓမ္မဆိုတာကဥက္ကမကမနာဘူးမှန်ပါမနာတဲ့ဇာနနာကဘောသောဒီလိုရတဲ့ဘုရားဆရာမမဟုတ်ကြဘူးကြွပြတာဒီဘက်ကတော့ဓမ္မမြတ်ပါရှေ့သားကြီးကြွပြတာဆိုတော့ဘုရားကဓမ္မကြီးကိုကြွပြဆေဖခင်ကနောင်ရမကနောင်ရတဲ့တက်တာလားမြေကျော်လားအခက်ရှိကနေရတာလဲဘုရားကလည်းနောင်ရတာကဒီလိုဝေဒနာမတက်တာဆိုတော့အမှန်ကျင်းတာနဲ့ဒီဝေဒနာတော့ပဲဒီလိုကြွရတယ်နော်ဒီလိုကြွရင်ခမရောဝေဒနာကြီးအကြောင်းနဲ့မဲလို့ဆိုရင်ဗောမင်းကမှထွက်ပါတဲ့အဆက်ရအဆက်ကလေးမပါပါဘူးဆိုတော့ဆရာသခင်ကဓမ္မကြီးကဒီဝေဒနာကြီးကလို့ဆိုတော့ပါပြီးတော့ဒီလဲအမှုကဉာဏ်နဲ့ကြည့်တဲ့ဝေဒနာတက်ပါရောဉာဏ်ကြီးရတယ်မဟုတ်ဘူးဝေဒနာတက်ပါရောဉာဏ်ကဒီဟာတရားဟောတဲ့မှာဘယ်မဲတရားတော်သူကိုယ်ကရအထာရရှိတယ်ဒါပဲဆိုပြီးဆရာသခင်ဓမ္မကြီးကတရားဟောတယ်။တရားကဝေဒနာရှိတဲ့ပုဂ္ဂိုလ်ဆိုတော့ဝေဒနာတွေစံကြပြန်မလို့ပါဘူး။ဒီအမြင်ကမှခြံကအလွယ်ဆုံးဖြစ်တဲ့ဝေဒနာသုခရတာ။ဟုတ်လား။ဒါကြောက်ကြ။ဟုတ်ပါဘူး။အဲဒီဉာဏ်တော်ဆရာမြတ်ဆိုတာပေလုံးလေးပဲရှိရတာလား။ပေလုံးလေးပဲရှိရတာဆိုရင်တော့အင်းဒီတရားတွေကလည်းဆိုလို့ရှိရင်ဒီအာရုံတွေမျိုးကခြံပြရမှရှိရတယ်။ဘုရားအရိပတ်တုကလာပါရှိပါလို့
ခေါ်နေတယ်ဆိုတော့ဒိဋ္ဌိကတည်းကနော်အဲ့ဒါကြောင့်ပရိမာတရားဟောတယ်ငုံကြရလို့ဆိုရင်ဝါမန္တန်နဲ့ဆိုတဲ့ဝေဒနာတွေကြလို့ဆိုလို့ရှိရင်ကျန်းဆန္ဒဝေဒနာလည်းဆုံးနေတာမဲရဲ့ဒိဋ္ဌိဝေဒနာမဟုတ်ပါဘူးဒါကြောင့်ပြည့်ပြည့်စုံစုံတဲ့ဓမ္မလေးကိုပြောနေတာလို့ဆရာဟောတယ်ဘယ်လိုဟောလိုက်ပါလဲဝေဒနာမဟုတ်ဘူးဝေဒနာတော့ဘုရားကပြည့်ပြည့်စုံစုံတဲ့မိစ္ဆာတရားလို့ဆရာကဂရမေကြီးကခရဏနာတတ်ပြီးတော့လာဆရာံတရားဟောနော်မှန်ပါဘုရားဟောတဲ့ကောင်တော့အဲ့လိုဖြင့်ဆရာကပြည့်ပြည့်စုံတဲ့တရားလို့ဒီကောင်မှာလည်းမှတ်ဆိုင်ရတယ်ဆိုပြီးကြတာဒီတရားမှာဝင်ခန္ဓာကိုယ်ရတော့ဟောနေတာပါဗျာဝေဒနာဉာဏ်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 ဒေသနာတာဉာဏ်ဉာဏ်တရတာဟောပြီဘယ်ရောက်ဟောရတာဒေသနာဉာဏ်ကျင်းခိုင်းနေတာအဲ့ဒီဉာဏ်ကိုသိခံပါတယ်ဆိုအစဉ်ကျက်ဘယ်ရောက်ဟောရတာလဲခိုင်းနေတာဒေသနာဉာဏ်ကိုသိခံပါတယ်ဆိုတဲ့ခိုင်းနေတာကျင်းလားဘယ်ရောက်ဟောရတာလဲခိုင်းနေတာဒီဉာဏ်ကြီးကသုခနာကိုယ်မှာကျက်ကြည့်ဒုက္ခနာကိုယ်ပေါ်မှာဆက်ကြည့်။ဘုရားပြောတဲ့ဉာဏ်ကြီးကဒါကဒုက္ခနာကိုယ်ပေါ်မှာပြည်ဉာဏ်နဲ့ဆက်ကြည့်။ပြည်လိုက်တဲ့အခါကျတော့ဘုရားပြောတယ်မူတဲ့အံဝိညာဉ်ဖောက်ခုကဖြစ်ပြီးဖြစ်တဲ့အနုစ္စတဘောတွေပဲလို့ဆိုတော့ဘုရားဟောတဲ့မူတာနဲ့ဒီကိုယ်ဒီဉာဏ်နဲ့ဒီကြည့်လိုက်တာနဲ့ဥပါရမေဉာဏ်ကတစ်ခါတော့မငြိမ်းဘူး။ဒါကဉာဏ်ဖောက်သွားတယ်မဆန်နိုင်ဘူး။ဘယ်လိုဖောက်သွားတယ်မို့လဲ။ဒီကဝိညာဉ်မဖောက်တာဘူးပြောဘယ်တော့မှမရဝေဒနာကနေရင်ဆိုတော့မဘောဘူးကြီးကိုပြောမယ်ဝေဒနာလို့ဟာမဘောဘူးကြီးကိုပြောမယ်တော့ဘယ်ဝေဒနာလဲသိနေတဲ့ပုဂ္ဂိုလ်ကိုမဆွဲတော့ဘူးလားအဲ့ဒါဝေဒနာကိုသိနေတဲ့ပုဂ္ဂိုလ်လို့ဆိုရကြတယ်အဲ့ဒါဝေဒနာမဟုတ်ဘူးကမိစ္ဆာအကြောင်းတောက်ဆောင်နေတယ်ဓမ္မအသီးလေမိစ္ဆာအသီးလေပဲသူဒီပြောသူ့ကက်ကြတယ်ဒုက္ခဝေဒနာမိစ္ဆာကြရတာသူ့ကက်မကြရင်ဒုက္ခဝေဒနာမိစ္ဆာကြရမှာပဲအခုတော့မနာတဲ့စိတ်တွေနဲ့ဆင်ခြင်နေတော့ကြပါကြ။ဒုက္ခဝေဒနာကအနိစ္စကိုကြ။နာတဲ့စိတ်ကြတော့ဒုက္ခဝေဒနာအနိစ္စကြတယ်တဲ့။မပြည့်မတန်နေတဲ့စိတ်ကြတော့ဒုက္ခဝေဒနာကအနိစ္စကြနေတယ်။ရှင်းကြ။အဲ့ဒါဝေဒနာကိုဒုက္ခဒီကောင်ကလည်းကြပြီဆိုတော့ဒုက္ခကပြည့်မခိုင်းမှဆိုတော့ဒါကြောင့်ဝေနာမဟုတ်တာဘုရားတော်မိစ္ဆာဟောတရားတွေငါကညာမဆန်ဆက်ပြီးနားမိသားလို့ရှင်ရှိရလားလို့ဆိုတော့ဒီတရားနာဝင်တယ်လေရှိလိုက်ပါတယ်ရှိလိုက်တဲ့အခါကျတော့မိစ္ဆာညံတယ်ဆိုတဲ့လူကမရကြဘူးမိစ္ဆာအမိစ္ဆာညံတယ်ကမကဆိုတာကဘာဓမ္မကိုသိသိကြပါဗျာအမိစ္ဆာကဘာလဲညံတာကအဲ့ဒီလိုတော့သူဒီအမိစ္ဆာမြင်နာအမိစ္ဆာအမိစ္ဆာမြင်နာရဲ့မကနဲ့ဒုက္ခနဲ့ရင်းဒီအမိစ္ဆာတွေကမှဉာဏ်ဆုံးဆောက်နေတယ်သူကဉာဏ်ဆုံးဆောက်ပြီကလားအမိစ္ဆာတွေရောမအမိစ္ဆာတွေကိုခေါင်းအောင်လုပ်လိုက်တော့ဒီလိုလက်တော်ကံတကယ်ကံဖြစ်ပြီးတော့တာရှင်ရမယ်နဲ့ဒုက္ခကြီးကိုယ်ကမှန်ပါဘယ်တော့ကျမ်းမှာဒီကတည်းကကျမ်းမှာဒီရှင်မတ်တာပေါ့လေမှန်ပါဒီတော့ရှင်များကတော့ကြည့်မျက်နာတွေပဲကလည်းမဲ့ရဲ့စိတ်နဲ့ဒီမင်းလင်းရှင်ပြီးကြလားအဲဒါယူရင်းနဲ့တံခိုးတောင်းအင်္ဂရေဆိုတဲ့စိတ်တက်ကဏ္ဍဆိုတော့ဘာရဆိုတဲ့အင်္ဂရေ၅ပါးရှိကြတယ်မျိုးလုံးနာနာဆောင်ဆရာကိုယ်ပေါ့အဲဒါတွေကလူကောင်းတဲ့လူကြည်ကြည်လင်းလင်းရှင်ရှင်ကြရခြင်းဟာဘယ်လိုမျိုးလဲလူကောင်းတဲ့ကြည်ကြည်လင်းလင်းရှင်ရှင်ကြရခြင်းအင်္ဂရီစင်ကြယ်နေလေလို့ကျန်တာငါပါဘာလို့စင်နေမှမြင်တော့ဒီလူအဲ့မှဒေတာကားကြီးဒါတက်တဲ့ကံဒေတာကံဒီလူလေတာနော်ပါရမ်းကြဖြစ်ပြီးဒေတာမဟုတ်ဘူးဟုတ်ကဲ့ဟောတာကံဒေတာဘုရားဓမ္မတို့ဘယ်လိုမျိုးနဲ့ဆိုမျိုးလုံးတွေပါလေဒီကကြံပေါင်းနဲ့ဒီလိုမပေါ်ပါဘူးလို့ရှင်ရှင်ပြပြနုံနုံညံ့ညံ့ပြီးလို့ရှိလို့ပုံတော်တိုင်းနဲ့ဒီလိုရှိတယ်ပါသိရနော်ဘယ်လိုလုပ်ရလဲဘယ်လိုကြမ်းတော့ကမေရဒီကံကအတုကအယုဆုံးအကြီးသာဘယ်လိုမတည်ဘူးဆိုတာလဲဘယ်လိုမတည်လို့ဆိုကြကျန်းအော်ဒါကျန်းကတော့အယုတဲကြည့်တယ်ဗျာအယုတဲကြည့်တယ်ဆိုပြီးသူတာကြည့်ပြီးခေါက်တော့